ဒီနေ့1382ခုနောင်တကူလာဇန်ငါးရနေ့ညရန်ကုန်တိုင်းမရန်ကုန်မြို့နယ်မတ်ချောင်းရက်ွက်ဇေယခိမာလန်အောင်မြေဘိမှန်ကျောင်းတိုက်ကြီးဗရာဏနာယကဖြစ်တော်မူသောတိခါတော်66ဝါသတ္တော86နှစ်ဗဒ္ဒန္တကေတရမဟာထေရကြီး၏အန္တိမအဂိသာပနပူဇာဦးဇေနုအကျိုးတရားပွဲနေဖြင့်ဒီကနေ့ညပိဏ္ဍပေါင်းသူတော်ကောင်းတို့ကိုတရားဟောခွင့်ရပါလေ။ပိဏ္ဍပေါင်းသူတော်ကောင်းတို့လည်းပဲမြတ်စွာဘုရားရဲ့တရားတော်တွေကိုနာယူကြည်ညိုခွင့်ရကြတယ်။ဒီတော့ပိဏ္ဍပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညဦးဇေနုဟောကြားမဲ့တရားဟာမလဲဆိုလို့ရှိရင်ဒီကန်ဒီကေသုံးမဟာဝါလို့ဦးဇင်းတို့ပြောတာပေါ့နော်မဟာဝါကဝိနိမဟာဝါတန်ယုမဟာဝါသုံးမဟာဝါလို့မဟာဝါအဲ့လိုရှိတဲ့ငါကခုတရားဒေသနာဟာသုံးမဟာဝါပါဠိတော်မှာလာရှိပါမဟာသုဒ္ဒတနာသုဒ္ဒံတချို့တရားဘဟုသုဒ္ဒကြီးကြတဲ့ပုဂ္ဂိုလ်တွေကြားဘူးကြပါလိမ့်မယ်ဟုတ်လားမဟာသုဒ္ဒတနာသုဒ္ဒံတဲ့ယသောဘုရားပရိနိဗ္ဗာန်စံဃာနီးမှာကုသိနာယုံမြို့လေးဟာအင်မတန်သေးပါလေဒီမြို့မှာပြိဋိဘာမစံပါနဲ့လို့ရှင်အနန္ဒမထေရမြတ်ကလျှောက်ထားတာကိုလည်းဒီပိဋကကြားဘူးတယ်ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကကုသိနာယုံမြို့လေးကိုမြို့သိမ်မြို့မွှားဆိုပြီးတော့ထင်မသေးပါနဲ့တစ်ချိန်လုံးကအင်မတန်ကြီးကျယ်တဲ့မဟာသုဒ္ဒတနစัจ जा မင်းကြီးနေထိုင်ခဲ့တဲ့အင်မတန်ကြီးကျယ်ခန္ဓာတဲ့ကုသဝတိဆိုတဲ့မင်းလေးကြီးကြီးဖြစ်ခဲ့ဘူးတယ်ဆိုပြီးတော့ဦးဇင်းတို့မဟာသုဒ္ဒနာသုဒ္ဒံဆိုပြီးမြတ်စွာဘုရားသိမ့်မိမှစံဃာနီးလေးမှာသင်္ခါရတရားတို့ရဲ့နှစ်တာရမရှိပုံကိုထင်ရှားစွာပြလိုတဲ့အတွက်ကြောင့်သင်္ခါရတရားတွေရဲ့ကြီးကျယ်ခန္ဓာပုံကိုအလျင်ဥစွာပြပြီးမှဘလောက်ပဲကြီးကျယ်ခန္ဓာတဲ့သင်္ခါရတရားပင်ဖြစ်စေကံကိုအဆုံးမှာပျက်စီးသွားတာကြီးပဲဆိုတာမင်္ဂလာနဲ့တောင်ဝေကညာရရှိစေဖို့ဒီကနေ့ဒါရည်ရွယ်ပြီးတော့ဦးဇင်းတို့ပြောပါတောင်ဝေကကထာလို့ပြောမယ်ဆိုရင်လည်းရတယ်နော်ဒီကိစ္စမိုင်းပြတောင်ဝေကတရားစကားဆိုတာကြမ်းဖန်ပြီးတော့ပြောနေရတာမျိုးမဟုတ်အမှန်ကိုသိရင်တောင်ဝေကဆိုတာဖြစ်စမြဲပဲနော်ဒီကိစ္စမိုင်းပြတောင်ဝေကဆိုတဲ့ပါဠိစကားလေးကိုကျိုးကျိုးလေးဘယ်လိုများသဘောပေါက်ထားကြလဲဟင်ဒီကမာကြီးပြတောင်ဝေကဆိုထိတ်လန့်မိတယ်ပါလေထိတ်လန့်ဉာဏ်နဲ့ရှင်တဲ့ထိတ်လန့်မှုသဟုတ္တပဉာဏ်ညာနာဖြင့်ဒီလိုဦးဇင်းတို့ကျမ်းဂန်တွေထဲမှာအဲ့ဒီတော့ဉာဏ်နဲ့ရှင်တဲ့ထိတ်လန့်မှုကြောက်လန့်နဲ့ကြောက်လန့်တိုက်တာထိတ်လန့်နဲ့ထိတ်လန့်တိုက်တာကိုထိတ်လန့်ခြင်းကိုတံဝေကလို့ခေါ်နော်ဒီကိစ္စမိုက်ပါဘုရားမတော်ဦးဇင်းတို့တို့ရေဘဝတန်တရားဒီဆင်းရဲတွေတန်တရားဝိတုခကလွတ်အောင်ယုံကြလို့ဖျားမှုရှိတဲ့သူတော်ကောင်းကြီးတွေကတဖွားဖွားမှာတော်မူခဲ့တာကိုလည်းဒီပိသက်ရောဥစဉ်တို့ရောသိဟုတ်လားမှန်ပါဗျာသိပင်သိညာဆိုလည်းပဲတန်တရားဝိကလွတ်အောင်ဆိုပြီးတော့ယုံထွက်တဲ့နေရာမှာဘလောက်အားပါပါယုံတယ်လေလို့ကိုယ့်ကိုယ်ကိုမေးကြည့်ရင်အားဘလောက်ပါလဲမပါဘူးတည်းဟင်အဲ့ဒီလိုအားတွေမပါတာဘာကြောင့်လဲဆိုတံဝေကမရလို့ဣတိဘာမရလို့လဲတံဝေကမရထိတ်လန့်တဲ့ထိတ်လန့်တိုက်တာကိုထိတ်လန့်ရခေါင်းမှန်းကိုမသိသေးတာဟုတ်လားမှန်ပါဗျာဒီတော့တံဝေကဆိုတာအမှန်ကိုမြင်ရင်တံဝေကဆိုတာဖြစ်စမြဲပဲဓာတားမရရှိမရတံဝေကမဖြစ်ချင်းသည်အမှန်ကိုမမြင်ခြင်းကြောင့်ဣတိပြောကြည့်စမ်းပါတံဝေကမဖြစ်ချင်းသည်အမှန်ကိုမမြင်ခြင်းကြောင့်ဟုတ်လားအေးအမှန်ကိုမြင်ရင်တန်ဝေကဆိုတာဖြစ်တယ်ခန္ဓာကိုယ်ရဲ့သဘောတဘာဝအမှန်ဒီဖြစ်စဉ်ဒီတန်တရားရဲ့သဘောတဘာဝအမှန်ဒီကိုမြင်ရင်မြင်တဲ့လောက်ထိတ်လန့်မှုဆိုတာဖြစ်တယ်ဟုတ်လားထိတ်လန့်မှုဆိုတာဖြစ်ရင်ဖြစ်တဲ့လောက်ယုံကံမှုဟာပူပြီးတော့အသက်ဝင်လာတယ်နော်ခုတက္ကမတို့ဦးဇင်းတို့တွေယုံကံမှုဟာအာမရှိအင်းမရှိအသက်မပါသလိုဖြစ်နေတာဟာဘာလို့နေတာလဲတံဝေကလိုနေတာဒါကြောင့်ဒီကနေ့ဆရာဘုရားကြီးရဲ့အန္တိမအဂိပူဇာ
Ujian utang wika kita ini pun mahadura tu nato dahku, benda bang tu dah kau nunggu. Tang wika yang si zibu jiwa cep si, hujah bami benda bang tu dah kau nulebe. Miru ye bawa, miru ye tang dia aku, manggam ye biru, tinggal ni tang wika ni ane jen dalu. Tumat esen dia biru, tang dia lu ya lu jauh. Kudu kau mumiya biru nanya basi, di jiwa cep si, di dia aku hujah bami, hula. Tiada aku mahoja dike mana aja dike ma. Tiada alungu hoja romu kere biasin kurom jaya imedang ijan cileno mudah mahagruna ko. Tiada dia alungu tiro mumino mudah tapi nyudanya dihulat binyago. Togruna ko binyago nabangso nubin tiro no mudah biasin kurom jago yudemya nusiku pusoja unzo. Karuna didala harayam binya bezoda viheta mohatman Bandala mera loka karuna didugetam gati vimodam Karuna didala harayam maha karuna ropya imyato sinalouli shiromuavithato Binya bezoda viheta mohatman Arahatma-di-hu-do-yang-wa-lim-chen-vi-za-di-hu-do-mai-mong-gu-phe-kwa-do-mu-bhi-tha-do Pinyabhe-so-da-vi-ha-da-mo-ha-da-mang Arahatma-di-hu-do-yang-wa-lim-chen-vi-za-di-hu-do-mai-mong-gu-phe-kwa-do-mu-bhi-tha-do Man-na-ra-ma-ra-lo-ka-ga-do-ng-lu-na-bhya-ma-ta-ta-wa-na-ta-do-i Jau-thi-dandu-li-garu-bhyu-yad-su-ri-do-si-yad-khen-li-bhya-do-mu-va-vi-tha-do Kadi-vi-mo-dam-thi-va-man-do-ta-ni-de-yad-ne Pita-da-li-sa-la-ya-si-ng-a-da-do-ga-di-ru-ma-li-ya-thu-ta-bhya-khen-lo-do-mu-vi-tha-do Tu-ga-dang-ta-da-va-du-va-ju-mya-jau-hu-ma-no-da-ga-ga-ung-gu-ta-mya-su-do-mu-va-vi-tha-do Pudhanti-sa-li-yat-ti-yam-yakul-le-bho-ti-na-pram-yang-ke-do-mya-ta-ti-ne-ti-mya-mpe-ta-phyashin-gura-mya-ji-gu Mayyan-ti-yam-bhu-gu-ti-yam-na-bhu-gu-kho-su-bhin-ya-pram-ma-mu-yung-na-na-phyashin-ja-va-lo-phyashin-ri-do-du-di Uni-una-ma-ka-yam-va-si-ma-no-chi-vi-tum-ni-do-ra-ra-pram-na-ma-phyin Tuk-kwa-yu-ju-la-su-mu-ga Shikhu-un-yo-pa-i-mya-swa-phyya Kujanu mahadudatana tautangu maho tegema Chidro shen vidudam so phyaji Tabjiri gu jita bida soma thare Ima dampu dande lu uzanu yasi thema dampu thare Dhamma jarana teya kata tumpu gu beda dogu ajin shimpya Kujanu manali jarana bongkhe nao bain boli Shujan so phyaji ya dhape Maha-vita-dha-yong-sro-phyā-ji-so-dha-su-jā-bu-jā-pā-li Adi vita-dha-yong-sro-phyā-ji Aubhi-au-yā-mā-dhrin-tau-ne-ro Mandali-mā-si-de-tu-ye-jau-nyi-gu-mī-lau-ne-lu-su-le No? Adi-lu-mī-lau-no-dhve-ri Tāng-ā-di-gā-tlāng-bī-ro-sro-yī-gu-sā-lāng-jī-dha Jau-no-yī-mī-lau-nu-bhyān-jua-kē-bu-jau Eri masro piyaji ka piyama jwa bhene ku ujindu pita dugu tempyame kathali tumbu ku jipi laita. Pita ka tumbu ku mui nao chao cha naile buku duji suro. Yaswa piyaye luro cha. Nitaarari ne piwa nere teyari erire ma tuya. Lina da gu miyan nuya re buku miya tambu tha cha li me lu tene. No da ga yu mai me. Diri cha cha na thamji. Ho la? Jangan si bahaya wito ya taka mabai jadu izadami mabai nabi abai nawi tapi nyawa segi budana bubi bina tambadio bahu barmi bonya tambaro dari kowa abai nego dalam ada iwa tambaran tambah tambadi darakan dalam ada iwa tambaran dalam ada iwa tambaran tambah tambadi darakan Tadi ma bhyanyavara ki nato si phikku bhirana
Yangkensi khatengkongto Bahiya vidhu Yisiyuza inga chile kuvata nendakwa Swimyu tajin bahiya vidhu akka appa akka surudhi Shithaka malu shirai babesadu pyasi jenai pyasi bhasi Isadami kudo kaumu neivan sudhi Abhinami mabhyasi dhishito Ita ito vabhinyava Thuketu donyam jinyasito bhukudhi Abhinno vabhinyava suji mabhyasi yuibhyasi dhi mabhivavi Yenpa akka vithu bhyasi dhi bhyasi jenai bhyasi nivasi Adventana maashire nivangu jive thare Thanatila bhavana kudu kaumhu dhuri mabhya siddhivu soya Erilu nyanshire lugu, pyasi nire lugu, pyasi mune dvijau nire lugu, yolu mishabhavu Thabhido shimbhyamaya Nyanbhaka ayari palaukhe pyabhya Adventana mabhya siddhivu soya dhibokuha pyasi nire lugu, yolu mishabhavu Tawa paulareng bahimya Adimasrohi gatoka Bhyambhaka ayari bhalaupe bhyab bhyab sura niyama Bhyambhaka ayari sura bhaari le Tuka khana kubhadong te thare Bhyambhaka ayari No? Yangkensi khatengkongto bahiya vidhu Yesiyosa inga chile kuvatane dhagwa Swimyuta jim bahiya vidhu abba akka surudhi Yesiyosa riyo swimyuta jindhi Tadmiri midazuri Nausam kuya inga chile akong longu ve bahiya vithu Nyambhaka akka bhyasi appa bhyasi Kurima jaunyi u bhega kathare akkari shiremol Eri akkari te adwene ma te thare bhyasi rega bubiro dambu shiremol E akkai te ma ne sora dambu shira sora shireno Ato kathare sora ha adwene ma dute apodana gu tebu adwe palu thana le kathare Akka sura adi dhibe Adi lu akka sura bhali lu tubyo dhara lega Pyasiyosa inga chile akonu mimi bhavunjima mimi bhaisa inthare ajari alungu Nyambhaka ajari lu di lubyo dha Hula Adi nyambhaka ajari palaupe bhyasi bhyasi Adduenga mabhyasi dhivu soya Adduen sura bhali Adventura Nibhangu Jeeva Biro Bhyutare Kudu Kaumhu Aalongu Adventya Siru Dilu Bhyore So Javazu Ainiwari Milao Mibhavi Sulu Si Hey Adventya Siru Da Yaong Swayalu Mabhyoja Kula Mabhyoja Le No Adito Bhyamaka Yari Balaupe Bhyabhya Adalu Apotane Nibhangu Jeeva Biro Bhyutare Adventya Siru Mabhyasi Devu Soyen Dibogogo Bhyasi Nere Lulu Bhyolu Mishabhu Makao Mula Rekai Shumayimya Rekala Maru Ujandu Khaale Oswa Miu Miu Dho Pyasi Mune Jungya Mabe No Eri Lu Jungla Re Akkama Dilu Dhetana Ro Miu Liriha Imadam Phuta Jimaka Yari Balaupe Bhyab Bhyab Dwinga Mabhyab Devu Soyen Pyasi Re Lu Pyo Lu Mishabhu Dapatama Gathaya Dibe Hola Sakibhudana Bhubihi Pinatam Padiyo Bahu Bhārami bhaunyātā mārho tārī kōvā abhinakā Pūpīyī shīshikā kālārūngā Sākī būtānā sācāvurī mēnjīrī dūdūngāngā Pshīcābhūgūngtā dūdūngāngā tātavārū atvā Pahūmyā svāgūngtā tāmpatīyā bīzaun jēnūtī Pēnā pjāsīkē bhūlā līgūmī Dāyī pēlēsā Bahumya swagungto tambadiyo bhijau nyenu di peina bhyasike bhula libi Shishirunga sacha uri minyiri pshikhaja bhuzi ati jijye gheja re tutu nganga tadawaru atwa Bhijau nyen manamya reha bhyasike bhula bhi Dakaramaru ujano ya bhavadana ya tamen lebyan jambito chime sulu siya Namme jenjin jamame jenjin hula Lupi de sulu siyan lewe, sajavuri me si zing atrodda thare si zing mong chenye Akha ali oswa, jake bhoore Tipo amalewe, miyumyudho simbhi mu mabhi mu dhe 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 si nirabhe mo la
Eri lo be bawa dandai ama jijie dale nengja dale doane. Eri jijie mudi kuchei ma bianji yen basi dale. Hama mishiro. Do daga mara ujenuriye jijie ge mudi bainsai ge mudi ha. Dite chei ma basi dale. Hama mishige. Eri lo aji de bizo mudi kolo ha. Biasi ge bula babi. Dada ge mane no daga di maimia. Eri do aja aloha biasi ni de besuma tei ma tei nai. Eri biasi ni de aja re alo nema ma biasi de dede ya ha de kuwe si de. Ede ma biasi de dede ya benda ku si de kuwe si. Igo wa de kuri da lem si do. Pare mi bonya tam bara do. Pare mi bonya tam bara ra de. Nei bangu yi we yi piu ta de. Parami kudu kamu anitara sudi dalia Abhinako mabhyasita to yababhi Kudu kamu takhu di dalia mabhyasita to teya Kudu dhamma yoyo kudu lo mabhyobu Naibhangu jiwe de kudu lo mabhyobu Yoyo kudu solo siya mabhyasita aume Diniya mabhinta doko aninge mya usino shimpya Soja madu kudu kamu takhu lo de Nabji chine, bimabji chine, jijie chine soye. Eri kudu kaumu ga, tuye swantati shidi aaleo swa. Nabji, bimabji, jijie chine, apshiku, bimabhe no, lika yu mainya. Eri jijie chine ga go, kai miedre la, ma kai miedu. Eri do, eri du bethare ajaari, piasi dwara ne te vyayne te, eri kudu re ga yo, piasi ma dwabula. Piasi dwara. Sulu dengan nafsi cendol kudu lode nafsi de eri nalebe nausu tiara eri nafsi dana depan nete nafsi ku beda de kudu bade kahre bapsi tuaru ya si tuare. Nih bangu jiwa de kudu jaro adalu mahu. Nau lekai main. Mereka nih bang cah naku mabaya macam ngam bia si debu menda de manga pawatan de ada shalom lay biro asing gay nih mesu biro kamabi si ada di ini netan de mak miran si. Tak jauh tuhan ini dalam putan. Tali ku lilin ini tak boleh bawa luar eh, no dekai mainnya. Tapi nih bangku jiwa dek kudu kamu jadu. Nih bang meja macam, nanti ya kiri ke mah jauh ke jauh di biasi je masih begadi ama di lobi oleh. Tuh di dah ni, amir thamara di le dia, no dekai mainnya. Nih bang ya awang saujin baby mah tu ya dahon kongsong dua lah, hula. Tak jauh di dalam ayat ini mah alun do ayat ini ha ya si ni. Nibangu jiwa lu jutah de kudu kamu takhu di dalam mabya si de to dia. Dalam kamadang usi do ya ha balai lu meye si bovila. Balai nibangu jiwa do kudu kamu. Ho ya lah. Jangan ada kalau dekat malu usi lu ya bawa mah. Mabya si tu mah jiwa. Pelau pergi je malam biu biu. Lau pe asembi mana pe biu biu, hula. Eri biasi muri jahre ma, ma biasi dado jahde kugu. Pudane lubuan jaga, tanane duga ma. Miaji jau, suzang demula. Suzang dene, no negai mainya. Ii, aku ujine hamba tu dada tau dansoda. Eri biasi muri gu biar biru. Miasa apa jaga? Di biasi muri dega ni lu awang jung tuan nai de. Kau zong tong aku, siapa orang jubo tiga jenis ni semua biasa, okay, hula, mahadu danele, mahadu datana duda, selalu ini nausunga thaga, nausunga mah usen job jam, hula, ni dikatakan ni bukula memilih ni no, ni mereka yari belau biasa biasa, dua orang biasa busuin, biasa ni dia lulu, jolu, macam. Siapa alung biasa doa dole be, ni bangku jiwa lupa utara kudu kamu dia. Pero kakalama mabiyasibu. Makao mula? Kao ne. Tadudat na tudangu sabito lila jiya. Piyasin kuramya. Kutinayu bimala menu ya inyeng uyema. Prinipa sangani. Siyana namati miyaka miyaswa piyaku. Dilao di nirem yulima miyaswa piyak. Prinipa masamane piyak. Ima dan jijire barana dirulu. Tawet dulu lu, jadi jodoh lu. Yuji mamnya suami apa ini bahasa mesuluh sih. Tetapi tujuh hari tu boleh dua jam mamnya suami aye jukulah dogu. Kau ngom mom, tenju naik malai mepiah lu.
ရှင်အနန္ဒကပါလေမြတ်စွာဘုရားကိုရှောက်တယ်အဲ့ဒီမှာမြတ်စွာဘုရားကချက်သားအနန္ဒဒီလိုမပြောနဲ့ကုသိနာယုံမြို့လေးကိုမြို့သေးကလေးလို့မင်းဒီလိုအထင်မသေးပါနဲ့တချိန်တုန်းကဟောဒီကုသိနာယုံမြို့ဟာကုသဝတိမင်းနေပြီဆိုပြီးတော့မဟာသုဒ္ဒနာမင်းကြီးစူးစံခဲ့ဘူးတယ်ဆိုပြီးတော့မြတ်စွာဘုရားဟာမဟာသုဒ္ဒနာတုတ်တံကိုဟော အဲ့ဒီတော့ငါကုသဝတိမင်းနေပြီဆိုပြီးတော့ဟောဒီကုသိနာယုံမြို့နေရာလေးမှာအင်မတန်ကြီးကျယ်တဲ့မြို့ကြီးတစ်မြို့ဖြစ်တယ်ဘလောက်ထိကြီးကျယ်တယ်လဲဆိုတာကိုမြတ်စွာဘုရားအဲ့ဒီတုတ်တံမှာအကျင်ပြဥဒတိုင်းမုံများစွာရွှေတတိုင်းမုံများစွာငွေတတိုင်းမုံများစွာရွှေထမ်းမင်းနေများစွာငွေထမ်းမင်းနေများစွာချမ်းရံပြီးတော့ ပြတ်တတ်တဲ့အဆောင်တွေဆိုလို့ရှိရင်မျက်လုံးကိုကျိမ့်ဆက်နေတယ်လို့ဆိုတယ်ဝင်ဝင်တောက်နေလို့မကြည့်နိုင်လို့ဟုတ်လားရှင်သာမြင်းသာယထာသာနေတဲ့အမြဲဆူပြီးတော့အင်မတန်ကြီးကျယ်တဲ့စီကားတဲ့မြို့ကြီးတစ်မြို့အဲ့ဒီမြို့ကြီးမှာဦးဇင်းတို့ဘုရားအောင်သုဒ္ဓတနာမင်းကြီးထိနန်းဆိုင်အဲ့ဒီသုဒ္ဓတနာမင်းကြီးမှာယရနာ9ပါးနဲ့တကူ၄ပါးကိုပိုင်တယ်လို့ဆိုတယ်ယရနာဘယ်နှပါးလဲ ယတနာခုနှစ်ပါးတကူလေးပါးကိုမြတ်စွာဘုရားအသေးစိတ်ဘယ်လိုပြတယ်လဲဆိုတော့ယတနာခုနှစ်ပါးပထမယတနာသည်စัจ္ကြာယတနာဘာယတနာလဲစัจ္ကြာယတနာစัจ္ကြာယတနာဆိုတာကပိဋကတ်ဘုံသူတော်ကောင်းတို့ရက်ထဲမှာလေစัจ္ကြာဝရိမင်းစัจ္ကြာမင်းဆိုပြီးတော့ပြောတာကြောကြတာလေစัจ္ကြာဆိုတာပါဠိလိုပါဠိကိုဖြတ်ပြီးတော့ဆိုထားတာစက္က စက္ကဆိုတာဘာလဲလို့မေးရင်ဘိမ့်မယ်ဆက်ပဲတကယ်တမ်းကတော့နော်ဘိမ့်တက်ထားတဲ့ကောင်းငင်ကိုပြန်နိုင်တဲ့အရာပေါ့နော်အဲ့ဒါကိုယတနာထိုက်တဲ့အနေနဲ့အကံမောင်းတထောင်စင်ငါ၄ပါးနဲ့တကွာဘယင်မင်းမြတ်စီးပြီးတော့လိုက်နိုင်လောက်အောင်ကြီးကျယ်တဲ့ယတနာကြီးပေါ့နော်အဲ့ဒါကိုစက္ကယတနာသူကဘယင်ဖြစ်ဖြစ်ချင်းလာပြီးတော့ရတာတော့မဟုတ်ဘူးအဲ့ဒီမှာဦးဇင်းတို့ဘုရားလောင်းကြီးကဥပုသ
do la di nyama, si ya ku myo pi lo chi ni do. La min ni ne a pyan thwat la de lo so de. A ri sat ja yasana ga le. A ra ne nan do da ga wa ko yauk do. Oh. Tian ne a ji au chou de min gong min myat do ma. Sat ja yasana sat yauk de lo nga ja bu de. Da sat ja yasana myan phit yo da la so pi lo. Phaya long ji ga le. A ri sat ja yasana bo ko ho di a wet ka le ko lak ka lo tin pi lo. Ye sin le ne thong phyan pi lo.အတင်းဆက်ကြရတနာလေစီစရီအောင်စီစရီလို့အဲ့ဒါလို့သုံးလောင်းလိုက်တဲ့အခါကျတော့အဲ့ဒီဆက်ကြအသက်ဝင်လာလို့ဖြစ်တယ်အဲ့ဒီမှာဘုရင်မင်းမြတ်ကအဲ့ဒီဆက်ကြရတနာဘုကိုသူရဲ့စေငါလေးပါးကိုတင်းပြီးတော့စီးသွားလာအဲ့ဒါဘယ်ရောက်သွားတော့ဆိုတော့အရှိယက်ကိုရောက်သွားအဲ့ဒီအရှိယက်ကိုရောက်သွားတဲ့အခါကျတော့အရှိယက်မှာရှိတဲ့ထီးပြိုင်နန်းပြိုင်မင်းတွေဟာရှင်မင်းကြီးကြွားပါ ဟောဒီတိုင်းနိုင်ငံဟာအရှင်မင်းကြီးရဲ့တိုင်းနိုင်ငံမှာဆိုပြီးတော့ထိုးအပ်နော်ဩဇာကမင်းလုတ်အဲ့ဒီမှာဦးဇင်းတို့ဘုရားလောင်းကြီးကအေးမင်းရဲ့တိုင်းပြည်မင်းပဲရှိသေးဒါပေမဲ့သူများတကူမတတ်နဲ့သူတို့မပစ္စည်းကိုမခိုးယူနဲ့ငါးပါးသီလကိုပေးပြီးတော့တရားနဲ့အညီအုပ်ချုပ်လေးဆိုပြီးတော့လက်အောက်ခံမင်းအနေနဲ့ခတ်အပ်ထားခဲ့အဲ့ဒီလိုနဲ့တောင်းရက်နောက်ရက်မြောင်းရက်နော်အရက်လေးမျက်နှာ
ဖရာလောင်းဟာအစွမ်းရောက်ဖရာလောင်းဟာအစွမ်းရတယ်လို့ဆိုတယ်နောက်တစ်ခါကြီးမိုက်ပြန်အေးအဲ့ဒီစัจ္ကြယတနာဒီဖရာလောင်းပိုင်တဲ့ယတနာခုနှစ်ပါးတွေကပါလေပထမယတနာဒုတိယယတနာကပါလေဆိုဆင်းယတနာပြီးတော့ဘာယတနာလဲဆင်းယတနာဆင်းယတနာကဒုက္ခတကူဆွမ်းတဲ့ပြည့်စုံကောင်းငင်ကိုပြန်နိုင်တယ်လို့ဆိုတယ်ဟုတ်လားဥပ္ပဒ္ဒထဆင်မဲ့ဆွတ်ဆွဖြူနေတယ်လို့ဆို အဲ့ဘလောက်ထိမြန်တယ်လေကောင်းငင်ပြန်တဲ့အခါမြတ်စွာဘုရားတိတိကျကျဟောတယ်တခါမှာစုံစမ်းကြရလို့ဆိုပြီးတော့ဦးဇင်းတို့ဘုရားတော်ကြီးကအဲ့ဒီဆင်းရဲနာဘုကိုတက်စီးပြီးတော့ဂိုင်းမဟာသမုဒ္ဒရာအပိုင်းချရှိတဲ့ငါရဲ့နေမြေတွေကိုလိုက်ပြီးတော့ကြည့်မယ်ဆိုပြီးတော့ကြည့်တာအဲ့ဒါနန်းတော်ကိုပြန်ပြီးတော့ဆားရောက်လာတော့မနက်စာစားချိန်ကိုမှီနေသေးတယ်တဲ့အဲ့ဘလောက်မြန်တယ်ဆင်းရဲနာနော
Walahaga menu. No? Kaunga needed to go lunch. When I say Yadanaya, Swan Lube, do what I imitan Yane, Kongi, who can name it. Yadanabana Bansi, Tumashi, Saja Yadanaye, Say Yadanaye, Yan Yadanaye. Hola? Eh, Peter Valles, Premia Yadana. Premia Yadanaga doa. ညောင်ရှင်းတော့လက်ပြည့်စုံပြီးတော့အင်မတန်အကြီးအသေးကောင်းတဲ့ကြီးလဲနေတယ်အကြီးနဲ့ပြည့်စုံတဲ့ဗြဟ္မညာယတနာဘေးတေယူဇနာပတ်လဲမှာအလင်းရောင်ဖြာထွက်တယ်လို့ဆိုတယ်နော်ဒီကအကြီးမိုင်းမြတ်အဲ့ဒါကိုစမ်းသပ်လို့လို့ဦးဇင်းတို့ရဲ့ဘုရားလောင်းကတခွန်ထိတ်မှာအဲ့ဒီဗြဟ္မညာယတနာကိုတင်းပြီးတော့ညကြီးခကြီးထွက်သွားတာအဲ့ဒါရွာတွေရွာရောက်တဲ့အခါကျတော့ရွာကလူတွေကအဲ့ဒီဗြဟ္မည
ပရမညာယတနာရဲ့အစွမ်းဘဝတုရပြောပြတာဟုတ်လားအေးပရမညာယတနာပြီးတော့မိဘယံယတနာမိဘယံယတနာကဘယ်လိုလဲမနေလုံးမမြင်လုံးမပိန်လုံးမဝါလုံးမဖြူလုံးမမဲလုံးလူမကနတ်တမြလှတယ်လို့ဆိုနှွေးကမအေးတယ်ဆောင်းကမနှွေးတယ်မိဘယံယအတွေ့အထိကဟုတ်လားခန္ဓာကိုယ်ကစန္ဒဂုဏံသင်တယ်အာခရွင်းက ကြာညူနဲ့တင်းနေဘယင်မင်းမြတ်ရဲ့ဘုံကံကြောင့်ပေါ်လာတဲ့မိဖုရားယရဏနော်နောက်မှာအိတ်တယ်စိုးစောထားတယ်ဘာလို့ပေးရမလဲလို့ချစ်ဖွယ်စကားနဲ့အမြဲတမ်းတိတိတာတာပြောတတ်တယ်လို့ဆိုဟုတ်လားတခါကြီးမိုက်နေအေးအဲ့ဒီလိုအင်မတန်ချစ်စရာကောင်းတဲ့မိဖုရားယရဏဘယ်နှပါးရှိသွားလဲနှပါးရှိသွားနောက်တတိယယရဏတတိယယရဏကဘာလဲဆိုတော့ဘယ်လောက်စွမ်းလဲဆိုတော့ ယေဆုဘုရားဖခင်လောင်းရဲ့အစွမ်းကြောင့်ဖြစ်ပေါ်လာတဲ့ဒီတတိယယတနာဒီမြေကြီးထဲမှာဘယ်နာမှာရွှေဦးတွေရှိတယ်ပိုင်ရှင်မဲ့ပိုင်ရှင်ရှိအားလုံးကိုမြင်တယ်လို့ဆိုအဲ့ဒီတတိယကြီးကလေဖခင်လောင်းမှာပြည်စည်းဥစ္စာနဲ့ပြုဝင်ရာကိစ္စကြုံလာပြီဆိုရင် ရည်လေကောင်ရောက်ပြီဆိုတော့တတိကြီးငါရွှေတို့ငွေတို့လိုချင်တယ်အဲ့ဒီလိုဆိုရင်ရှင်မင်းကန်းကိုကတ်ပါလှေကိုကန်းကတ်လိုက်ပါလှေကိုငါကန်းမကတ်နိုင်ဘူးဟောဒီရည်လေကောင်မာတဲ့ငါရွှေတွေငွေတွေရချင်းအဲ့ဒီလိုဆိုရင်ရှိစီဘုရင်မင်းရဲ့အဆုပြီးတော့လှေကိုရက်ပြီးတော့ရည်ကိုလက်နဲ့ရက်ပြီးတော့ထဲထဲကရွှေဦးကိုယူပေးတယ်လို့ဆိုတယ်သူ့ရဲ့တကူအာနိသင်မကြီးဘူးလားကြီးတယ်အဲ့ဒါပါလဲတတိ
ဒီလိုရတနာခုနှစ်ပါးကိုဦးဇင်းတို့ဘုရားလောင်းပါလဲပိုင်ဆိုင်ဟုတ်လားအေးနောက်ပါလဲတကူလေးမျိုးဤတဲ့တကူဘယ်နှမျိုးလဲလေးမျိုးအဲ့ဒီတကူလေးမျိုးကဘာတွေလဲဆို တာမန်လူတွေထက်ပိုပြီးတော့ဘုရားလောင်းမဟာသုဒ္ဓတနာမင်းကြီးသည်ရုပ်ဆင်းအင်ကပိုပြီးတော့ရှုကျင့်တဲ့ဘွယ်တင့်တယ်နော်တာမန်လူတွေထက်ပိုပြီးတော့အသက်ရှည်တယ်တာမန်လူတွေထက်ပိုပြီးတော့အနာရောဂါကင်းတယ်သုံးချက်ရှိသွားပြီနော်အေးနောက်ဆုံးပါလဲဆိုပုံနာတွေတကြွေတွေကသာသမီကဖေကိုချစ်တယ်လို့မျိုးမဟာသုဒ္ဓတနာမင်းကြီးကိုချစ်တယ်တဲ့အမြဲတမ်းကြည်ကျင်နေ တခါမှယထာနဲ့မဟာသုဒ္ဓနာမင်းကြီးကမြို့တဲကိုထွက်အရှင်မင်းနေရာကြီးလို့အာမရလို့ဖြီးပြီးသွားပါလို့ဒီလိုပြောကြတယ်တဲ့နော်အဲ့ဒါလောက်ထိပါလဲတတိတွေတကြွေတွေပုံသားတွေကဘုရားလောင်းကိုပါလဲချစ်မြတ်နိုးတယ်အဲ့ဒါဘုရားလောင်းရဲ့ပါလဲတကူဟုတ်လားအဲ့ဒီလိုယထာနာခုနှစ်ပါးနဲ့တကူလေးမျိုးကိုဦးဇင်းတို့ဘုရားလောင်းကြီးကပိုင်တော့တနေ့တော့ဦးဇင်းတို့ဘုရားလောင်းကစဉ်းစားတယ်တဲ့ ငါဒီလောက်ကြီးကျယ်တဲ့စည်းစိမ်ချမ်းသာဒီလောက်ကြီးကျယ်တဲ့အစွမ်းကိုရတာဟာဘာကြောင့်လဲလို့စဉ်းစားတယ်ဒီအဲ့ဒီလိုစဉ်းစားတော့ဒီဘာကိုသွားတွေ့တုံးဆိုတော့တရားသုံးမျိုးကိုသွားတွေ့ပိဋကတရားဘယ်နှမျိုးတွေ့လဲသုံးမျိုးအဲ့ဒါဘာများလဲဆိုတော့ဒါနာယေဒါနာဆိုတာဘာလဲသိတယ်နော်ဒီပိဋကကြီးပေကံစွန်ခြင်းလူတန်းခြင်းဆိုတဲ့ဒါနာယေနောက်ဓမ္မဒါတွေရင်မရဲ့ရေးထားတဲ့ဓမ္မ ဓမ္မဆိုတာမိမိကိုယ်ကိုယဉ်ကျေးအောင်လိမ္မာအောင်ဆုံးမနိုင်တဲ့တရားကိုဓမ္မလို့ဟုတ်လား
ကြည့်လျာဘဝမှာကိုကိုကိုထိမ့်သိမ့်နိုင်တဲ့ဆုံးမနိုင်တယ်အဲ့ဒါပါလေဓမ္မနောက်ဆုံးကတိလသံယမကိုနှုတ်နှလုံးသုံးပါးကိုစောင့်စည်းနိုင်တာဟုတ်လားအေးအဲ့ဒီတရားသုံးလုံးဖြစ်လျာဘဝမှာပြည့်စုံခဲ့လို့မဟာသုဒ္ဓနာမင်းကြီးဟာဒီလောက်ကြီးကျယ်တဲ့စီစဉ်ချမ်းသာနဲ့တကူလေးမျိုးကိုပိုင်တာလို့သူကသူသိဟုတ်လားအဲ့ဒီလိုနဲ့ဦးဇင်းတို့သုဒ္ဓံကိုလိုရင်းရအောင်ပြောရ ဒီနန်းတော်ကြီးတွေသိပ်ပြီးတော့ကြီးကျယ်တဲ့နန်းတော်ကြီးတွေဘုဇူလာပြီးတော့ဆောက်ပြီးတော့ဆိုတော့တရားမင်းကဝိသယုံတသားကိုဆင်လွတ်ပြီးတော့ဆောက်ပြေးထားတာနော်ဒီကကြီးမိုင်းများအဲ့ဒီမှာအင်မတန်ကြီးကျယ်တဲ့ဒီနန်းစည်းစိမ်ကိုဘုရားလောင်းခံစားပြီးတော့နေရင်းနဲ့နှစ်တည်နှစ်တည်အများကြီးကြာလာတဲ့အခါနော်နှစ်တည်အများကြီးကြာလာတယ်နော်အဲ့ဒီလိုကြာလာတဲ့အခါကျတော့ငါရဲ့ကုသိုလ်ကြောင့်ဖြစ်လ
subiro. Mahawiyu ha piyata sura shire. Eri piyata pahu piyala nga te. Teka ni ma palu piyo di le sura piyata du. Ma ta liya liri ba uzi nga kwa piyo piyola no. He ka ma hui te. Then eri nama ne ye. Di piyata pahu nga ne dudum laike ne. Then ne ya ha eri nama we shi. Kama widaku, ada sihir terdawa terkawal lu sesana pialang ngati lah. Kama gonggo jangsi naku bakome, kama wide, hula. Enau biawara wide, wihina wide. Nyesa jenah, nyesa jenah, doa pun ni dek jani. Menu ye nebeha, eri nama we sihir, menu eri nama we nike. Ngane duduknya terbawa udah biro, lain malagi ne. Edlu cuma biro, pialang ngati anda bawa terdawa. Janda bodoh doa biro, tiang nelung janda una. Eri masuk udah zamuja. No, biarlah ni janda boma bayar le. Udah zanja le. Eri udah zanja mana le? Ni bom miasuan ni lah. No, demi biar mana tiang mak lama kamu. Dulu uli, usang dia tau siapa pule. Minyak dia upel laka. Eri lu ne zanja mana le? Ujur biarlah ni ni lagi dah. Pintar esy di ni kalau miasi be no. Miobang shitang li dong, nanobang shitang li dong, hula? Miyaji shitang li dong li. Ujino ajima miobang. Ubotra seme, usang le seme mong shitang li dong, walahaka miyam, kaunsang le, miyam mong shitang li dong. Adalu shitang li dong, bong miyong miyaswa. Dupada mibiyaji usang le, mibiyabong shitang li dong. Miyaji u bainsai ni do, mimyati, erari u makhanzawe ne, bechanane ni ni da lo. Sanchana ne ni ni ra. Eta sanchana ne ni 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 ro bhaapshya do sura. Phyala nga. Tu gu tu ti. Ti re atwa jang mo lo. Nga su ti si cha ro me. Nga bhyama di yau do me sura ti re phyala nga. Ti re atwa jang tan do re ma. No? Tu bai ne tan do re ma. Tan do uyen si re. Shwe ting wiri ne lo thare tan me atu re po. No ne ka yung bai niya. Eri re ka dhamma jiga na ma. Lo ajwe go. Nyao zong khengai biro. Eri ma dwa biro leyaong se. Eri chay ma vay tay tay saan zay. Pusin do tupada bibiya ji gong sao ne. Bibiya gong shitong li dong. Maru ye asyanta khengu du ma phumyo ya da cha bhi. Kaja mo do asyanta khengu du dwa biro phumyo cha bhe su biro. Bibiya di. Pusin do phya lao na gu chinka la. Eri do chinka la ro. Tupada bibiya ji ga nyan si le. Piyalang ko awan ito zingzing puyen eh. Eh, mahaduratana saja menyi ha. Jiesen eh, imedantan shen jilin eh. Thandi meyye miyan na walo. No, nika yung mayim ya. Zidhi meyye miyan ko potata lum yu. Adala o jiesen jilin eh sunye. Mahaduratana saja mey ha. Nayoasan kano miyan kumulu lah mati bu lu. Dilo sen na mire de. Hula? Eh, elane saibu biro. Eri tuwada mibiyaji ka ujino piyalaung hu shak. Tewashya meji kutawari raza dhani. Kutawari raza dhani pamukhani. Kutawari meni jine mushi gondho. Imani sadura dini nagara tahatani. Ishyatau li daundho myojiro di. Deshya meni ayatandakani ousabhya sirubari. Kutawari meni jine mubyure hori myobang shyatau li daundhi. Shemini baina myobang shyatau li daundh pshite. Dewa shemini itha thu meni baina re bjesire ye apoma.
Sanan chikim yanujim sude sanago. Sandihi psisivalo. Ashimini baine. Hori kudavari mene di mushide. Mene di bang shedong lidama. Ashimini ya psiusari. Ah. Ari ashimini ya psiusari ya boma. Chimya no mu sanago. Psibasi. Suluranga psiri ya boma. Ngekwa ba oun lu biora. Dima sulu. Hola. Ida ashimini bain dale to psiri ya boma. Sanang lu sanago sanihi psibasi lo. ชีวิตเดชมิญญีอัตตยะบ่มาอัปปิคังงะกั่วฉิงกูกระโดหิปิรโดมุบาลออะชิมิญญีอัตตกูแลอะชิมิญญีงะกั่วบ่าอูอัตตยะอะบ่มาต้วยตาได้สิทธิ์ตีโลได้สิทธิ์ไม่ผิดเพ้เนี่ยดีอัตตกูคิมิญญ์รู้ได้สิทธิ์ไม่ตีผู้อาตินทาบ่าอูบ่อะยะหลุเปียวอ่ะเนาะดิกายุมัยเนี่ยไอ้หลุพะย่าล้องกูหยอดไอ้หลุมาช้องดาดิก็อะหมายนี้เว้ยหอดิมา ธรรมปัจจัตติมุญญุเตปัจจัตตังสิทธังนี้ดองอะอะชิมิญญีปัญตะเตปัจจัตติดีบาเอริปัจจัตติเนี่ยอะปอมาชิมิญญีสานะกูผิดบาสิอะชิมิญญีเนี่ยอะเตเนี่ยอะปอมาแล้วเป็นงะกั่วหมู่ท้าบาอูเนาะพี่แล้วตุบะดามีเปียมุญญุเตมีเปียบ้าง 신내미니제타리တတိတိတကြွေတိဒီဟာတွေအကုန်လုံးကိုတခုချင်းစီတန့်ပြီးတော့ဒီပိုင်တဲ့ပစ္စည်းတွေရဲ့အပေါ်မှာအရှင်မင်းကြီးအလိုဆန္ဒကိုထားပါအသက်ရဲ့အပေါ်မှာငဲကွက်မှုကိုစွန့်မပြစ်လိုက်ပါနဲ့လို့အဲ့ဒီလိုပါလေဘုရားလောင်းကိုလာပြီးတော့ရှောက်ရှောက်တဲ့အခါကျတော့ဘုရားလောင်းကဘာပြန်ပြောတယ်လို့ဆိုဒေဝီမိဘရတော်တဲ့သည် ဒီကရတ္တံရှိလျင်လာစွာသောကာလပတ်လုံးမင်္ဂရဲ့အပေါ်မှာအိဋ္ဌိမြတ်နိုးဝဲကောင်းကုန်သောကန္တိဟိနှစ်သက်ဖွဲ့ကောင်းကုန်သောမနာပိစိန်နှလုံးကိုရှင်ပြုံးစေတတ်ကုန်သောဝဆနေဟိစကားတို့ဖြင့်သမုဒ္ဒရာသရိတဝါဆိုခဲ့ပြီးတော့မာထသာပနာထိုခဲ့သူဆိုခဲ့သည်ဖြစ်ပါလျက်ပစ္စည်းမေကာလေယခုလိုနောက်ဆုံးကာလမှာအကန္တိဟိမြတ်နိုးဝဲမကောင်းကုန်သော အနိဋ္ဌိမြတ်လို့ဝံမကောင်းကုန်သောအကန္တိနှစ်သက်ဖွယ်မကောင်းကုန်သောအပိယိဟိချစ်စရာမကောင်းကုန်သောအမနာပိဟိစိတ်နှလုံးကိုရှင်ပြုံးစေခြင်းကမစွမ်းနိုင်သောဝဆနေဟိစကားတို့ပြန်သမှုဒါစရတိဆိုပြီးဤတကားပြီးပါရတဲ့တသက်လုံးမင်းဟာလေငါအတွက်မြတ်လို့ဇာကောင်းတဲ့စကားချစ်စရာကောင်းတဲ့စကားတန်ဖိုးရှိတဲ့စကားဒီလိုစကားတွေကြီးမင်းတသက်လုံးငါးကိုပြောခဲ့ပြီးတော့မှ အခုလိုနောက်ဆုံးအချိန်ရောက်မှာဘယ်နဲ့ကြောင့်မုန်းစရာကောင်းတဲ့စကားအနိဋ္ဌာယုံမြတ်နိုးစရာမကောင်းတဲ့စကားချစ်စရာမကောင်းတဲ့စကားတွေကိုမင်းဘာကြောင့်ငါနာလာပြောတာတုံးတဲ့ပိဿယဟောဝါပြောတာကအဓိပ္ပာယ်တမျိုးဘုရားလုံးသတ်မှတ်တာကအဓိပ္ပာယ်တမျိုးတူသလားမတူဘူးမိဖုရားကြီးကတော့ဒီမှာသုတိသေးကြဒေမာဆိုလို့တယုတ္တရာပြောနေတာမို့လားဟုတ်လားဘယင်မင်းမြတ်ကိုပါလဲပိုင်ဆိုင်တဲ့ပစ္စည်းတွေကို
ဟုတ်လားအဲ့ဒါကိုဖခင်တော်ကဘယ်လိုသတ်မှတ်တယ်လဲတတလုံးငါအနာလေးမှာမျက်နှူးစရာစကားကိုပြောခဲ့တဲ့မင်းဟာလေဘယ်နဲ့ကြောင့်အခုနောက်ဆုံးအချိန်ကြမှာမျက်နှူးစရာမကောင်းနဲ့တန်ဖိုးမရှိတဲ့ချစ်စရာမကောင်းတဲ့စကားလေးဘယ်နဲ့ကြောင့်လာပြောနေတာတော့အဲ့ဒီလိုပြောတော့သူလားသူကလားသူကလားမိဖုရားကြီးကမြေကြီးကြာသူမပြောတတ်တော့ဘယင်းကြီးကြောင့်သူဘယ်လိုပြောရမလဲဆိုတာသူမသိတော့ ဟုတ်လားအဲ့ဒါနဲ့ဘယင်းကြီးကိုလျှောက်တယ်ရှင်မင်းနေရာအဲ့ဒီလိုဆိုလို့ရှိရင်ဘယင်းကြီးမျက်နှိုးအောင်ချစ်စရာကောင်းတဲ့စကားနှစ်သက်ဖွယ်ကောင်းတဲ့စကားမျက်နှိုးစရာကောင်းတဲ့စကားဆိုတာဘယ်လိုစကားမျိုးပါလဲခင်ဗျာဘယ်လိုတော်ဥတင်ရမှာလဲဘယ်လိုလျှောက်ထားရမှာလဲအဲ့ဒီမှာဦးဇင်းတို့ဘုရားလုံးကြီးကသင်ပေးမိဖုရားမင်းငါအတွက်မျက်နှိုးစရာကောင်းတဲ့စကားကိုပြောခြင်းတယ်ဆိုရင်လေဟ
ဒီကဲလို့ငဲကွက်မှုတန်းလန်းတဲ့တေးရတယ်ဆိုရင်အဲ့ဒါဆင်းရဲခြင်းရဲ့အကြောင်းပါဖရာလို့မင်းအဲ့ဒါလို့ပြော
ဒီတဲ့တခုရင်းတင်နေတာသိလားမှန်ပါဗျာငဲကွဲမှုနဲ့တင်ရတာဒီသူတော်ကောင်းနေကဲ့ရဲ့ပါတယ်ဗျာဒါကြောင့်ငဲကွဲမှုတန်းလန်းတဲ့မသေးပါနဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေရဲ့အပေါ်မှာဆန္ဒကိုစွန့်ထားလိုက်ပါမိမိရဲ့အသက်ရဲ့အပေါ်မှာလည်းပဲငဲကွဲတွေ့တာမှုကိုစွန့်ထားလိုက်ပါလို့မင်းငါ့ကိုအဲ့ဒါလို့ပြောတဲ့အာဩဇာကောင်းတယ်နော်ဒီကကြီးမိုင်းပြအေးအဲ့ဒါနဲ့ဖယားလ
ဒီဝါရှင်မင်းကြီးတပ်ပြီးဝါလုံးစုံသားလင်ဖြစ်ကုန်သောပြည့်ရဟိချစ်ခင်စရာကောင်းကုန်သောမနာပေရှင်နှလုံးကိုရွှင်ပြုံးစေတဲ့ကုန်သောညာတိအာရိဆွေမျိုးအစရှိသောပိုင်ဆိုင်သောအရာတို့နဲ့နာနာဘာဝဝိနာဘာဝအညထာဘာဝ နာနာဘာဝပဋိသန္တိချပြီးတော့တကွဲတည်ဖြစ်ရခြင်းဆိုတဲ့အဖြစ်ဒီ၎င်းဝိနာဘာဝဒေဆုံးတဲ့ဖြစ်တကွဲတည်ဖြစ်ရတယ်ဆိုတဲ့အဖြစ်ဒီ၎င်းအညထာဘာဝဘဝချပြီးတော့တကွဲတည်ဖြစ်ရတယ်ဆိုတဲ့အဖြစ်ဒီ၎င်းအဟောတိဖြစ်ရမှာပါဗျာတတ္တဝါတွေဆိုတာတနေ့ကြတော့ကွဲသွားကြတာကြီးပါပဲဗျာသင်ပေးတဲ့တိုင်လျှောက်ရလားနော်တေဝါရှင်မင်းမြတ် ตาเปขังแก้กั่วชิ้นเนี่ยตะกว่ากาลันเตซุ้งญิงกูมาอากาศิเต็มไม่ปุบาเลยเนี่ยแก้กั่วชิ้นเนี่ยตะกว่าเตซุ้งญิงกูไม่ปุบาเลยเนี่ยพะยาตาเปขังแก้กั่วชิ้นเนี่ยตะกว่ากาลันเตซุ้งญิงกูมาอากาศิไม่ปุบาเนี่ยพะยาปุบโดไม่มูบาเลยพะยาตาเปขะตังแก้กั่วชิ้นเนี่ยตะกว่ากาลันกิริยาเตซุ้งยะเลยโซราทุกขะสิ้นเยละบาอิพะยาပြောတာလေးတွေကအင်မတန်အဓိပ္ပာယ်ရှိတယ်เนาะ ငဲကွက်ချင်းတဲ့တကွာသေးရတယ်ဆိုတာဆင်းရဲပါလေတဲ့ပိုင်ဆိုင်နာတွေအားလုံးဟာကွေကွင်းသွားမှာကြီးပါပဲပျက်စီးသွားမှာကြီးပါနော်အဲ့ဒီတော့ပျက်စီးသွားမယ့်အရာတားလို့မရတဲ့အရာကွဲလို့မရတဲ့အရာတွေကိုကစာနာနဲ့အတင်းသာဆုပ်ကင်ထားတဲ့မှာသလားမထားတဲ့ကိုကစုပ်ထားမယ်ဆိုရင်ကိုအဲ့ဒါကကွက်လက်ထဲမှာအမြဲတမ်းရှိနေမှာလားမရှိဘူးနော်ဒီကကြီးမိုင်းမြဒါလေးကိုဦးစင်းစဉ်းစားမိတာလေးနည်းနည်း
ပြီးတော့ကိုကအဲ့ဒီပစ္စည်းကိုစုတ်ထားတယ်ဆိုကြပါစို့ကိုကလည်းအတင်းဆွဲနေတယ်ကိုကလည်းအဲ့ဒီပစ္စည်းကိုမလွတ်နိုင်ဘူးအတင်းစုတ်ထားတယ်ဆိုကြပါစို့နော်အဲ့ဒီမှာတစ်ဖက်လူကမဖြစ်ဖြစ်အောင်သူကတော့ဆွဲပြတ်သွားမှာပဲဆိုရင်ကိုစုတ်ထားရင်စုတ်ထားသလောက်မလွတ်လိုက်ရမှာလဲမဟုတ်ဘူးလွတ်တော့လွတ်လိုက်ရမှာသို့တော့စုတ်ထားတာပြင်းရင်ပြင်းထန်သလောက်ကိုယ့်ရဲ့လက်ဟာနာကျ
ကျုပ်ကြက်ခဲဆုတ်ထားရင်ဆုတ်ထားသလောက်ကွေးတွေပါလေလက်ထွက်ချင်ထွက်သွားမယ်ဟုတ်လားလက်တွေပါလေကျုပ်ပဲရင်လက်ကျုပ်ပဲသွားမယ်ပေးတဲ့ရေဟိုဘက်ကဆွဲတဲ့လူကတော့တဘာဝတရားမို့လို့လုံးဝအရှုံးပြီးမှာမဟုတ်နော်လေကကြီးမိုင်းညာအဲ့တော့ဒကာမတို့ဦးဇင်းတို့ပိုင်ဆိုင်မာရင်တို့သတ်မှတ်ထားတဲ့အရာတွေကိုစိတ်နဲ့ဆုတ်ထားမယ်ဆိုရင်တဘာဝတရားကတော့ဆွဲမှာပဲနော်သူကအမြင်နဲ့
ซวยลายอาจารย์เนี่ยสุดาลุไปเลยเอออัตตตาสงนี้เว้ยน้องเลยไงไม่เนี่ยเอ้ยถ้าจังจะเชิญมากุยกุยญาญาแม่อาจารย์นี่กูโลบะเตยะตักกายะเตยะเนี่ยสุกไก่ท้าเต็มมาล่ะไม่ท้าเต็มกูไม่ท้าเต็มกูเนาะเอ้จุกลิตีนล่ะไปสุกายตะโบเว้ยบ้าจังสุดาลุเลยช้ามามากูเพียงเห็นได้ไงไม่เนี่ยสุดาลุก็ย้านနိုင်เนี่ยอย่าหุดล่ะไม่ย้านနိုင်กูไม่ย้านနိုင်กูเอ้าน่ะกูเปล่าเปล่า ตอนนี้เนี่ยมากุยกุยญาญามาจีเว้ยถ้าจังแง่กั่วชินเนี่ยตะกว่าไม่เตยซုံးไล่บาเนี่ยถ้าပြောล่ะเนาะตาเบกันตาแง่กั่วชินเนี่ยกาลังกิริยาเตยซုံးเนี่ยโซดาทุกข์ศีลละบาอิเพยตาเบกันตาแง่กั่วชินเนี่ยตะกว่ากาลังกิริยาเตยซုံးญิงกูพุทธารีเพยสัจจิตอริยะตุราก้องตุติกระหิตาสะเกเลเกยะบาอิเพยแง่กั่วชินเนี่ยเตยญาติ มันสุ่นနိုင်မလွတ်နိုင်မဲနဲ့မဖြစ်လို့သာသေနိုင်ရတဲ့မตาမျိုးကိုအရိယာသူတော်ကောင်းတွေဘုရားအဆရှိတဲ့အရိယာသူတော်ကောင်းတွေကပါလေကဲ့ရဲ့တယ်ရှုံချတယ်ဟုတ်တာဘောငဲ့ွက်ချင်းတဲ့သေလို့ရှင်ပေးတတ်ရင်ပြိတ္တာဘုံဘဝလောက်တော့အပါသေးသွားမယ်ဟင်တခါကြီးမိုင်ပြဟုတ်လားဒါကမပြတ်ဘူးပြတ်သားမှုမရှိဘူးမစွန့်လို့ရမှာလည်းမဟုတ်တဲ့တရားကြီးကိုစွန့်လို့ပြီးတော့သိမချမ်းမသာနဲ့သေသွားတယ်
ဒီပစ္စည်းတွေဆွံ့ရမယ်ဒီအတိုင်းဝိုင်းကိုဆွံ့ရမယ်မဖြစ်လို့သာအခုတို့နဲ့ပေါင်းနေရပြီလို့တချင်းချင်းမှာဆွံ့ရမယ်ဆိုတာကိုရှင်းရှင်းလင်းလင်းသိမထားတဲ့မို့လားသိထားတဲ့နဲ့အချက်ပေးခေါင်းတော့လှုပ်တာနဲ့တပြိုင်တည်းလက်ကိုအသာသာဖွာပေးထားလိုက်တော့ဂိုင်းယူခြင်းနဲ့ယူသွားပြီလို့ဟောကြောင့်လေစုတ်ထားလို့မှမရမယ်အတူတူကိုဟုတ်လားဒီမိုင်းမြအေးအဲ့ဒါကြောင့်စလတ်တူပါတာမိဖုရားအဲ
ဒီနေ့ကျင်းကိုဘုရားအစရှိတဲ့သူတော်ကောင်းကြီးတွေဟာကဲ့ရဲ့ပါတယ်လို့ဘုရားလောင်းသင်ပေးတဲ့အတိုင်းမျက်ရည်လဲရွေးနဲ့မရှောင်ရဘူးလားရှောင်ရတယ်အဲ့ဒီမှာဆက်ပြီးတော့သူလျှောက်ကုသဝရိယရာဇာတန်ဒီကုသဝရိယရာဇာတန်ဒီဗမုခန်ဒီကုသဝရိယမှုပြုတော်ဣမန်နေသူရာတိဒီနဂရသဟာတန်ဒီဤရှင်းတောင်းလေးတောင်းတော်မင်းနန်တော်တို့သည် ဒီရှင်မင်းရဲ့တန်တကလေးဥစ္စာပစ္စည်းတို့ပါဒီဣဒ္ဓာရှင်မင်းကြီးပိုင်တဲ့သူပစ္စည်းဥစ္စာတွေရဲ့အပေါ်မှာသာဏံသာဏကိုပဇဟပယ်စွန့်မှာတော့ဖြောင်းမြန်ပြန်ပြောခိုင်းတာနော်သောတော်တုန်းကဒီပိုင်တဲ့ပစ္စည်းတွေရဲ့အပေါ်မှာသာဏကိုထားပါအောင်လို့သူရှောင်းနေတာဟုတ်လားခုဘုရားလောင်းကသင်ပေးတဲ့အတွက်ဖြောင်းမြန်ပြန်မရှောက်ဘူးလားဒါတွေရဲ့အပေါ်မှာဆွဲလန်းမှုသာဏကိုချစ်ခင်မှုသာဏကို
ဟုတ်လားအေးစွန့်တော်မူပါလို့ဒီလိုပြောတယ်ဟုတ်လားဇီဝီတရားတည့်ရဲ့ပုံမှာအဘိခံငဲ့ွက်ခြင်းကိုမာကတော့ဒီမပြုပါနဲ့ဖေယအတည့်ရဲ့ပုံမှာငဲ့ွက်နေတာတွေကိုလည်းပဲရှင်းမင်းကြီးလုံးမနေတော့နဲ့ဒီလိုလျှောက်ခိုင်းတာဟုတ်လားအဲ့ဒီလိုသူဘာသာမိဖုရားကြီးကဖေယလောင်းကိုအဲ့ဒါလိုလျှောက်တာဒီစကားလေးတွေဟာပေးတတ်လို့ဦးဇင်းတို့အတွက်အင်မတန်တန်ဘူးရှိတဲ့စကားလေးတွေလို့ဦးဇင်းတို
ကိုယ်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 
ကိုယ်တို့ခါကိုကိုရှာရမရောက်ဘူးလားရောက်တယ်ဟုတ်လားဒါကြောင့်သူမျိုးတဲ့စကားလေးတွေတမုံရှိဘူးလားတမုံရှိတယ်အဲ့ဒါလို့ရှောင်ပြီးတော့သူကဒါမိဖုရားကြီးမျက်ရည်တွေနဲ့အဲ့ဒါလို့ရှောင်နေတော့မှာပဲဘုရားတို့ဖျားလောင်းဟာသုတိတိတ်ကြတေဆုံးသွားဒေတာဟာဘယ်လောက်သူရဲ့ဝေဒနာကမြင့်ထန်လဲဆိုတော့တဲ့တတိယကျွဲ့တူဟာလေ အစာကောင်းအတောက်ကောင်းကိုစားပြီးတော့မျက်လုံးလေးမေ့ပြီးတော့အိတ်ချင်လာတယ်လို့မျိုးလောက်ပဲရှိတယ်တဲ့။သမင်းစီရစ်တဲ့လောက်ပဲခံစားရတယ်လို့ဆိုဟုတ်လားကုသိုလ်ကောင်းမှုတွေနဲ့ထုံမွန်းနေတဲ့ပုဂ္ဂိုလ်ကြောင့်မလို့အသေးဆိုးသလားမဆိုးဘူးပဲရောက်သွားတော့ဇမပြီကိုရောက်သွားတယ်ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကစိတ်သားအာနန္ဒာဟောအာနန္ဒာကိုခေါ်တဲ့တရားအခုရောက်လာပြီသိလားစိတ်သားအာနန္ဒာအဲ
ောင်ရှိခဲ့တာမှန်နေတဲ့ဒါပေမဲ့လို့ကုသဝတိမင်းနေပြီတခုတည်းကိုပဲဖရာလောင်းဟာနေသွားတာဟုတ်ဒီစကားလေးလည်းအနှစ်သာရရှိတယ်မှတ်ရမယ်ဒကမကြီးများတိုင်းပြည်ပေါင်း 8,400 ရှိပေမဲ့လို့တကယ်နေသွားတာကတိုင်းပြည်ဘယ်နှပြည်နေသွားတာလဲတပြည်တည်းနေသွားတာနော်ဓမ္မပြတ်တကြီးအမှုပြုတဲ့ပြတ်တဆောင်ကြီးတွေ 8,400 ရှိပေမဲ့လို့မဟာသုရတနာမင်းကြီးနေသွားတာကဓမ္မပြတ်တဆိုတဲ့ပြတ်တဆောင်တစ်ခုတည်းကိုပဲနေသွားတာဟုတ်လားဟေးဥပဒရာရှင်မင်းအမှုပြုတဲ့ရှင်ပေါင်း 8,400 ရှိပေမဲ့လို့သုရတနာမင်းကြီးရှိသွားတာကတော့ဥပဒရာရှင်မင်းတကောင်တည်းကိုပဲရှိသွားတာဟုတ်လားဆိုလိုတာကအများကြီးပိုင်ပြီးတော့အများကြီးအသုံးချလို့ရတယ်လို့ထင်နေမှာဆိုလို့မျက်စိလေးမှာဆိုလို့ပြောနေတာဟုတ်လားတကယ်ကြီးမိုင်းပြအေးအဲ့ဒီမှာဘုရားမြတ်စွာဘုရားကအတိအကျပါအဲ့ဒီမှာဝိလဲတော်ပေါင်း 8,400 ရှိတော့ရှိတာပဲအာနန္ဒာယဒါပေမဲ့လို့သူရတနာစัจ जा မင်းကြီးဝိလဲတော်တစုံပဲဝတ်တာဟုတ်လားထမင်းဦးပေါင်း 8,400 အချံရံနေပေါ်လို့လမ်းပြီးတော့ဆက်တော့ဆက်သားကြတာပဲသို့သောထမင်းဥပောင်း 8,400 တဲ့ကတကယ်သုံးဆောင်တော့ထမင်းဥတအုပ်ကိုပဲသုံးဆောင်တာဟုတ်လားမိဖုရားပေါင်း 8,400 ရှိပေမဲ့လို့တကယ်နေတော့သူ့ဘာသာမိဖုရားတယောက်ထဲနေတာဟုတ်လားအ
เออแต่ดูตะเคอะต้องปิ้วโลย่าล่ะเยตะเคอะต้องปิ้วโลไม่ย่าเดอะต้องปิ้วโลย่าเดโหลลูตามันนี่ทิ้นนี่เดป่ายไสหมู่ดิโกคว่ชะป่ะเนาะเดไกยมัยเมียถ้าจองบะลောက်เผ่จี้เจจี้เจเนาะบะลောက်เผ่ป่ายไสหมู่ดิมะมะว่าอยู่มั้ยซ่าย่าล่ะหุล่ะเดไกยมัยเมียล่าอยู่มั้ยวุ่ยย่าบ่อะตั่วตะลောက်โตโลมายี่ดิอิจิผิดนี่มาเล่โหลไม่สิ้นซ่าได้มุล่ะสิ้นซ่าได้เนาะ ไอ้หลูสิ้นซ้ําหมู่မျိုးปออองเปียวနေတာပဲမဟုတ်လားမြတ်စွာဘုရားကအေးဘယ်လောက်ပဲပိုင်ဆိုင်မှုတွေများများအသုံးတဲ့တာတစ်ခုကိုပဲသုံးသွားရတာเนาะဒါကြောင့်จิตตาอานันนาတဲ့အဲ့ဒီတုန်းကငါဖျားလောင်းကြီးပိုင်ဆိုင်ခဲ့တဲ့အရာတွေအားလုံးဟာအခုဘာမှမရှိတော့ဘယ်ပြေရောက်သွားပြီတော့အကုန်လုံးမဖြစ်သွားပြီတော့ပျက်စီးသွားပြီယိုယင်းသွားပြီချွေယွင်းသွားပြီဟုတ်လားပျက်စီးသွားပြီဒါကြောင့်မို့လို့တဲ့ อานันนาจิตตาอานันนาตัปปันตันโทอะลงสงฆ์ตินคาระเตยารุติตัปปันตันโทอะลงสงฆ์ตินคาระเตยารุโกปัตตาชูซัมมาลอจีซัมมาลอตะเวยอะลงสงฆ์โกตอตีตินคาระโทตินคาระเตยารุติอดีตาลงแก่บีนิโรธะจุขะบีเอริตินคาระเตยารีหาลงแก่บาบีเตอติกมาจั่นแก่บีอติกโซดาตะเกยชีดาหมะบูเนาะดะไกยมัยเมียอติกกะตะเกยชีดะล่ะ ไม่ใช่ผู้อติกะลงแก่บีกုံแก่บีตะฉิ่งนูงก็ปิสุบังก็ไปอะคู่อติกหลุเปล่าล่ะเห็นดะไกยมัยเนี่ยเอ๊ะอะห่ากูเปล่าล่ะเตติงคาระโททิงคาระเตยารุติอติตาลงแก่บีนิโรธะชุบแก่บีวิปริณามะตะมิ้วตะมีผ่องเปลี่ยนจองเลยสิตั้วแก่กုံมีเอริติงคาระเตยารีอกုံลงหาจองเลยตั้วบะบีเด้หุล่ะดะไกยมัยเนี่ยอานันนาจิตตาอานันนาติงคาระติงคาระเตยารุติ เอวอีตุอีปุงอนิสสะไม่เหมยจะเลกุงสวดะกาติงคาระเตยะริหะเอตะลุเบ้เนี่ยเมยจินตะโบไม่ရှိอานันนาจิตตาอานันนาติงคาระติงคาระเตยะรุติเอวอีตุอีปุงอัตตุวะไขมาจินไม่ရှိจะเลกุงสวดะกาอานันนาจิตตาอานันนาติงคาระติงคาระเตยะรุติเอวอีตุอีปุงอนัตตะติกาตัตตาจินตะโบไม่ရှိจะเลกุงสวดะกาตုံမျိုးပြောပြတယ်သိလား သင်္ခါရတရားတွေဟာအဲ့ဒလိုပဲမမြဲကြဘူးအဲ့ဒလိုပဲမခိုင်မာကြဘူးဟုတ်လားအဲ့ဒလိုပဲမသက်မသာသဘောရှိကြတယ်တဲ့ဟုတ်လားဒါကြောင့်မို့လို့သင်္ခါရတရားတွေရဲ့အပေါ်မှာအာနန္ဒာจิตတာအာနန္ဒာသဗ္ဗသင်္ခါရေတုအလုံးစုံသောသင်္ခါရတရားတို့၌အလမေဝနိဗ္ဗိဒိတုံကြီးငွေခြင်းကအလမေဝသင်္လသေးတာဤ သင်္ခါရတရားတွေရဲ့အပေါ်မှာညီငွေခြင်းကတက်ဝိရဇီတုံတမဲ့ခြင်းကင်းခြင်းကလာမေဝသင်္လသေးတာဒီဝိမုစီတုံလွတ်မြောက်ခြင်းကလာမေဝသင်္လသေးတာဒီသင်္ခါရတရားတွေရဲ့အပေါ်မှာညီငွေဖို့တင့်နေဆွဲလန်းမှုကင်းဖို့တင့်နေလွတ်မြောက်သွားဖို့ကောင်းနေတဲ့ဒါတွေရဲ့အပေါ်မှာဆွဲလန်းပြီးတော့ရစ်ပြီးတော့ဒီထဲမှာနစ်ပြီးတော့မနေသင့်ဘူးဆိုတဲ့အဓိပ္ပာယ်ကိုပြောတာနော်ဒကာကြီးမိုက်မြတ်ဘာပြုလ
Eri biasi mudi, bawa ye, tanaya ye, loka ye, cijie tungto abit. Nampak gaya macam niya. Biasi mudi loka cijie pale, cijie tung abit. Susah masuk. Tengah malam ada ujian uye bawa hari, bahannya dua dalam solusi. Ujian ujian dah mila hari. Tapi udahnya ni, kue de de jago. La ang ba ang siri mari cebi do dekhanan apa sih ang jadi lirik lupa susah masuk. Hula, biyen lupa cari. Eh, apa sih doa malu? Kue biar doa. Dekhanan apa sih ang? Tapi udahnya apa sih ang? Senyum bi do kubian senget le jari. Oh, so dekhanan apa sih doa lu? Jadi doa. Hula, Ada ujian lo leri solo inga lo beda ubah marga lo demiu. Nanda kata, agata sura sumsi guna lekai mainga. Eh di lo bay suja bazu le bauji de bausi. Aw mala bay nanda kata, hula. Asomusa mesi de agata ji. Eh aku tu tunggu yang tu bogo ha. Eh di bauji de gu biasi de gu biasa biro tele suja bazu le. Eh di nanda kata sura sumsi de agata ji ha. Tu belau tele ini nama mana? Mungkin. Tadi orang tu lawan dia lawa, ada ni dudu ber. Kalau di seluruh ini nyanyi lo tu, ubahan ni tiang bina, no? Kuda kalau orang tu nasi demiya, yesi demiya, pemuan si demiya, suja bazu, no? Lawan dia lawa deh ha. Eri nanda kata sura, abau jine gu, jesi de gu, jil jilin nu nu ne, lain lain cha ni dah ni dudu ber.
Bahari belu belu lu biru bapie doa malu. Jadi doa. Nampak ubah malu ku beri. Mibu zore bunaane dule. Tegal malu uzin aku tu uzin iya bawa di bane du. Mibu zore bunaane du. Cirong a jumah lebo kureshi. Miha emedam jemnya dulu yusa biru. Mira kuleku menyei ang thanaian. Dayam jema biru dulu yusa. Eri mibu le thoba desi de cuy biru shunai mesui. Bu biru kudu yare dulu yusa. Alam ibu zore bunari ayusa bo, no? Ada bunari yang kau adi ayusa kau cai biru, soja masuk migo puso, miga tu cincin tau ni. Ada tu ye, ada si tu ye, nasi tu ye, cincin tu ye, lugan tu de. Yang lain biasa kau sana udari wele, thoba wele, si wele, biar di mide kau te biru sholai de. Miga lo bapci malu, langsung tu. Adi lo mila langsung langsung sya sya te ni mesum. Di bunari dia tu ame, lukan lo le sono mam hodo, hola? Di thoba di nanda guda sanda guda hari mide telo le sunu mahodo putu zemsi ha erane tu bawa nai kau nai nu nu ne lalu ku mide lalu ni rabe kau nai lalu lepsi zemsi me sure lalu lepsi zemsi me be lalu be pipi lalu ye juza kado jala jibe no e jala ye eri juri kago biro bapsi doa dale kau doa jibe ado mitei show ni le lu ne tu le dekala malu uzinu ye bawa. Ada nyane ni deh lu, mabian deh la. Dega ini mai mian, bapji lu mabian deh la le. Nyane ni deh lu mabian deh la. Ada apa dah ni biasa gu, macam ya orang syabi dong bintai show ni la. No, bintai malah, mabintai. Ho la, dah jang bawa dah ni ya gu, nyingwe bu, ni mili show la, di deh beli ubi la. No, dah jang mian suah piaga, mangu mian deh jenol le. Di ni sa gu bertaci deh le mian suah piaga ubi la. Teka dah ada emedan jiba deh tiama le. Mian aku, mian mian dalam tilu ye, mian hasil cia biru, mian emedan ciri. Nampak lagi macam mian. Bagu mian mian dalam, mian aku mian mian dalam. Dah jom mian semua piaga. Upa mah mian mian biru apa? Ujian oli, tu dah ni dekuk. Aduh jauh lebih jauh. Mahatu dah tu dah masuk ni puno. Hei, tu dah ni dekuk. Ujian oli aduh jauh jauh. Mian semua piaga. Jadi jom mian ye, biru masih dek. Kaisu kau dah mah terhen tu nunga. Jangan orang mian dekuk. Webongla down sura le, jadi jauh jauh ya bermasih. Eri webongla down ni gu, mian suap jaga lenyu tu biabi. Cenaru, hari webongla down ni gu, cisan le. Eri macam mana orang webongla down ni gu, mian biro ciro, mian suap jaga hobian. Tercei nunga di, hari webongla down ni ha. Pasina wanda lo, nama demu tuenge buleri. Payah ya begini nanti biro biro lah bobya. Pasina wanda le, eri down ni ya nama ga. Hola, eri dongga le luri gali, luri ya nama ya tiwara lumiure, hola, eri tiwara lumiure ha, eri dongga ada belau si le soi, ada lidang si le, hari webongla dawni, pasina wanda lo mija dongga luri gali tiwara lumiu, tadangga lidang si, eri pasina wanda thora dawni bogo jauchen lo si, liye tema jauh de. Eri dong ada, webongla down ni kape, nama dia mewujud ni dah, no? Mian ni bo, liye daya le solo, hula. Eri dong ada, eri loga dong mama, kau kuda na solo, mian suap ya, punye deh, dah tiga bama, no? Lagi mai mian, eri webongla down ku, ini yang masih deh, hula. Eri webongla down ni ada, ujung tu, emet dong wekuan deh, ni toh mian mian dong aku, belau lutan malu mian deh cina dong aku, pasina wanda down deh, hula, luringa diwara deh. Oleh ni bangga lelang sih dulu, tercinya balai, leyer daya le, seninya leyer senya, hula, eri dongga kau kudam ya suap ya sura punge, leyer yang lewe yang sura, hula, dengan jiwa ne wiluda beti sura sih de, ho kuci zan, eri pasina wanda sura nama le mesiro, ku webongna lupa ni bili, hula, eri dongga punge de kau kudam ya suap ya le aku mesiro, hula. Widuda ni dengan jiwa sura, eka dawa ka asam le aku mesiru aku perih ni macam tu. Eri dongga tiwara sura lumiuri le, bama mesiru aku cep jauh ngap jauh, jauh aku mesiru. Tiwuri le dengan jauh mana? Hau la dekai rumah imya. Eri mah piham, ya semua piham ka, eri lumiu biru, cedaru. Eri lo ne kala di depsi bi ne jui liu biru labian yole. Lada eri basina wanda lo miya de tau ni ka beri. Wengeng kalu mija biang yo de, oh, nama dia dong biang gune no, nama biang ni sudah belau kalah di jalan.
အဲ့ဒီမှာအဲ့ဒီတုန်းကလူမျိုးတွေကရောဟိတတ္တအဲ့ဒီလူမျိုးတွေတဲ့လက်ထက်ကြတော့အသက်က3000ရှိလာနော်အသက်2000ပြီနော်တခါကြီးများအေးအဲ့ဒီဝင်ငင်ကဆိုတဲ့တောင်ကိုတောင်ထိပ်ကိုရောက်ချင်လို့ရှိရင်3000ရက်တရရတယ်အောက်ရောက်ချင်ရင်3000ရက်ဆင်းရတယ်တောင်တစ်ပြည့်ပြည့်နဲ့နှိမ့်သွားတဲ့အထိပဲဆိုတော့တုန်းက၄ရက်တရရတယ်ဘာရှိနာဝန်တာတောင်ဒီဟောအခုဘယ်နှစ်ရက်တရရတော့တုန်းသုံးရက်ပဲတရ
ကောနာကမနနော်ကောနာကိုမြတ်စွာဘုရားအဲ့ဒီကောနာကိုမြတ်စွာဘုရားပွင့်လာပွင့်လာတော့အဲ့ဒီမှာဥဒရနဲ့ဘေယောသဆိုတဲ့လေရတော်ရန်လေဝဲတော်ရန်အကသဘာကအစုံနေဖြစ်ထွန်းလာတယ်ညာအမတန်ကြီးတဲ့တကူကြီးတဲ့ပုဂ္ဂိုလ်ပေါ့နော်အခုအဲ့ဒီဝင်ခင်ကဆိုတဲ့နာမည်လည်းမရှိတော့နော်ကောနာကိုမြတ်စွာဘုရားလည်းမရှိတော့ ရှမ်းရှမ်းတော့ကြော်ကြားခဲ့တဲ့မထေကြီးတွေလည်းမရှိတော့ရောဟိတတလူမျိုးတွေလည်းမျိုးနွယ်တစ်ခုလုံးအကုန်လုံးပျောက်သွားတယ်ဟုတ်လားတခိုင်းမှပြန်အေးအဲ့ဒီမှာတစ်ခုတစ်ခုပြီးကိုမြတ်စွာဘုရားကပြောတယ်သင်္ခါရတရားတွေဟာဒီလိုမမြင်တာဒီလိုပျက်စီးသွားတာဒီလိုမခိုင်မာတာဒီလိုပြောင်းလဲသွားတာကြီးပဲဒါကြောင့်ဒါတွေရဲ့ပုံမှန်ညီငွေဖို့တင့်တဲ့ညံကြီးဖို့တင့်တဲ့အမှန်မြင်ဖို့တင့်တယ်လို့
Eri wengen ga so de dao nyi ga be ho name pjao myan mi de. Tupiya. No, de ga atupatta. Tupatta taw. Kaung kaung myin ya de taw bo ne. Eri tupatta taw nyi ga myin lai da. Ne yet de ne yet sin ya de. Nain twa bi no ne ne. Ho la. Eri dong ga tupiya de du myu nwe de ye name ga. Tatdan ga blao shi dong so do 2000. No, taw nyi ko ne yet sin ya de ne yet de ya. Ho la. Eri lo ne eri Kala dunga katapa sore miaso apia punge kunyi lo pia ye esiampo no eri katapa miaso apia ye lete ma le yaro yan le wero yan ni ma boge bula boge re era re le akupama mishiro buche taro eri dunga tubata sore taunyi le namele mishiro aku ngapia ye lete yaudo eri tubata sore taunyi ga blu pila wi bula taun subiro pila re re aku wi bula taunga do abo yau chenye တမဟုတ်ချင်းပဲတက်လို့ရတယ်နိမ့်နိမ့်လေးဖြစ်သွားဟုတ်လားတမဟုတ်ချင်းတက်လို့ရတယ်အခုဝေပုံလာတောင်မှာအခုဒီနာမမီးပြီးတော့ရာဇဂျုံမြေမြဝနေတဲ့လူမျိုးတွေတွေကြတော့မကထာလူမျိုးလို့ဒီလိုဖြစ်လာအဲ့ဒီမှာဂေါရမဆိုပြီးတော့ငါဖျားပွန့်လာတယ်တာရိပုတ္တရာနဲ့မောက်ကလန်ဆိုပြီးတော့လက်ရရန်လက်ဝဲရန်ဖြစ်ထွန်းလာတယ်သာသနာကြီးစီကားလာတယ်အေးအဲ့ဒါတွေလည်းပဲနောင်တစ်ချိန်မှာပါလဲကြောက်
เอ็งนี่ยามาเอรีนามะชีเตล่ะก็ไม่ติเนาะญาติโยมญูเยเบ้มาตองยีตะลุงเนาะชีแกบูล่ะหุล่ะได้ไอ้หมายเนี่ยอะคูอุเซนโนเมียนสวาพะยาเลยบาผิดตัวไปโตปรินิพพานสันตัวไปสินทารีพุทธะโตสินมามอกกะนันโนเลปรินิพพานสันตัวไปติงคาระเตียรี่ฮะตะลุเป็ดสีตัวเตียตั้วจาดาจีเบ้สิทธิ์เทมาดาลีซ้วยตัวบ่รู้กูล่ะรู้ล่ะเนาะเอ็งน้องตะฉิ่งมาเอรีตองมาบลูนามะเปลี่ยนพี่รอยาอุ้มเหมติหุล่ะได้ไอ้หมายเนี่ย ไอ้ไอ้เฉยมาลูမျိုးတွေကဘယ်လောက်အသက်ရှင်မယ်မသိဟုတ်လားဘယ်လိုလူတွေပေါ်ထွန်းလာမယ်မသိသိနိုင်တာတခုသေးကြတာတခုကဘာတွေပဲဖြစ်လက်တန့်ဖြစ်ဖြစ်အဲ့ဒါတွေအားလုံးပျက်စီးသွားအောင်မယ်ဆိုတာတော့သေးကြတယ်ဟုတ်လားတခိုင်မိုင်မြအေးအဲ့ဒီတော့အဓိကချက်ကိုမေ့မပြင်းနဲ့နော်ဘာတွေဘယ်လိုဖြစ်တယ်မသေးကြပဲမလို့သေးကြတာတခုကတော့ဗာလေပျက်စီးသွားလိမ့်မယ်ပျက်စီးသွားလိမ့်မယ်အဲ့ဒီပျ
lobha di dwa li me hou la de ga yu mai mya te ya ho jin ye yue che ga a da be hou la ji ni de dhotha ri di dwa li me hou la e dhotha niya ma mitta ri a sa wen la nai li me lobha niya ma swun che jin ri a sa wen la nai li me blao cha cha niya ma ma mhou phe ne pyet si dwa ma de ma nga kaung kaung li ni me a chu shi shi ni me di sait ku ri ha thin bwa bi do phit ma la be bu la phit la ma phit la ma အဲ့ဒါလက်တွေ့စမ်းကြည့်နော်တကယ်ကြီးမိုင်းမြဟုတ်လားအေးဒါကြောင့်ပျက်စီးခြင်းတရားသည်သိမြင်မယ်ဆိုရင်အင်မတန်အကျိုးကြီးပါစိတ်ကောင်းနှလုံးကောင်းတွေကိုများစွာဖြစ်ထွန်းစေတယ်ဟုတ်လားစိတ်ကောင်းနှလုံးကောင်းတွေများများဖြစ်လေလေများစွာချမ်းသာစေတယ်ဒါသူကွင်းစက်တဲ့သူပဲနော်ဒါကြောင့်ချမ်းသာခြင်းရင်စိတ်ကောင်းနှလုံးကောင်းရှိဖို့လိုတယ်
စိတ်ကောင်းနှလုံးကောင်းများများရှိခြင်းတဲ့ဆိုရင်ပျက်စီးခြင်းဆိုတဲ့အမှန်ကိုများများမြင်ဖို့လိုတယ်ခုတော့လူတွေဟာမပျက်စီးတော့မလိုလိုမအူတော့မလိုလိုမနာတော့မလိုလိုမသေးတော့မလိုလိုနေရင်းနဲ့ကိုယ့်ရဲ့လောဘတွေကိုကြီးတဲ့ကြီးအောင်မွန်းမံနေကြတယ်ကိုယ့်ရဲ့အလိုဆန္ဒတွေကိုများတဲ့များအောင်မွေးမြူနေကြတယ်ဟုတ်လားအဲ့ဒါဟုတ်လားအေးအဲ့ဒီတော့စမ်းကျင်ဘက်အလုပ်ကိုလုပ်တဲ့အတွက်ကြောင့်
ဆေးရုံမာတွေများလာတဲ့အတွက်ကြောင့်ဆင်းရဲမှုတွေများလာဒီတိုင်းသွားနေတာဒါကသူရုံမာလမ်းစဉ်ခေါ်တယ်เนาะခုနကတုန်းကပြောတာကသူတော်ကောင်းလမ်းစဉ်ခေါ်တယ်အမှန်မြင်တဲ့အတွက်ကြောင့်လောဘနေသွားတယ်လောဘနေတဲ့အတွက်ကြောင့်စိတ်ကောင်းနှလုံးကောင်းများလာတယ်စိတ်ကောင်းနှလုံးကောင်းများတဲ့အတွက်ကြောင့်ချမ်းသာသွားတယ်ဒါကလမ်းစဉ်တစ်မျိုးเนาะဟုတ်လားဟောဒီဘက်ကျတော့ဘယ်လိုလဲအမှန်မမြင်တဲ့အတွက်
mu aji lai se kong na lung ngaw mwe nai um la mwe nai lo bu ya bi yo cha ma be ho la e a lo lo jin mu re ji lai se kong na lung ngaw di ne ya twa se kong na lung ngaw ne da ne de byai ne the chan da ri ne bi lo sin ye ri nya lo da be ho la de kai mai mya da chang adhika ja de aman de ya so da ko myin bu a yi mi ji bu la a di aman de ya ga ba de do ma mye chin pe dai aman de ya ga ba le ma mye chin အဲ့ဒီမမြင်တာကိုမြင်လီလီလောဘဒေါသနေလီလီလောဘဒေါသနေလီလီစိတ်ကောင်းနှလုံးကောင်းဖြစ်ထွန်းလီလီစိတ်ကောင်းနှလုံးကောင်းဖြစ်ထွန်းလီလီချမ်းသာလီလီဟုတ်လားတခါကြီးမိုက်မြန်ဒီဒါကြောင့်မမြင်မှုကိုအမှတ်ရဖို့မလိုဘူးလားလိုတယ်လိုတယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားကအဲ့ဒီတုတ်တန်ရဲ့အဆုံးမှာနေဇာဝတ္တသင်္ခါရဥပါဒဝေယဓမ္မိနောဥပိစိတ်တဝါနိရောဇံဒီတေတံဥပဒမောတုခောအတုပရှိရင်ဒီကထ
ไม่อยากรู้เอ๊ะกูจะรู้ตัวก็รอยาดิเนี่ยเนาะอตุมาชุตัวได้หลูดิเสียหลูยี้ดิสรแล้วเมียนสรแล้วยาตัวล่ะเว้ยอริเวณาเลยดาไม่เลยดาก็ตะไบ้บ่ดิหุล่ะนิสาวะตะติงคาระอุปาทะวะยะธรรมิโนอุปินสิทธวานิโรธสันติเตตังอุปัตตมောตุโคเอ๊ะมันกล่าวมาเลยดาမျိုးนี้ดิยาเต็มเลยจ้ะเอ๊ะดึกมาอีดิเมียผู้สรสิทธิ์ต้องเต็มไม่กล่าวหุล่ะนิสาวะตะติงคาระ သင်္ခါရသင်္ခါရတရားတို့သည်အိဋ္ဌဝတ္တမမြဲကြလေကုန်စွာတကားအဓိပ္ပာယ်ပြန်ပြတာနော်ဥပါဒဝေယဓမ္မိနောဖြစ်ခြင်းပြည့်ခြင်းသဘောရှိကြဖေကုန်ဤတကားသင်္ခါရတွေရဲ့သဘောတရားဒီတိုင်းပဲနော်ဥပင်စိတ်တဝါဖြစ်ပေါ်လာ၍နိရောဇံတိချုပ်ကြကုန်ဤတကားတေတံထူဖြစ်ခြင်းပြည့်ခြင်းဆိုတဲ့သင်္ခါရတရားတို့ရဲ့ဝူပါဒမောကင်းရာကုန်ရာငြိမ်းရာဖြစ်သောနိဗ္ဗာန်ဒီသာလေ သူခေါ်ချမ်းသာပေးဤတကားဟုတ်အဲ့ဒီလိုဖြစ်ချင်းပြည့်ချင်းဆိုတဲ့သင်္ခါရတရားတွေချုပ်မှသာလေတကယ်ချမ်းသာစစ်ပြောလို့ရမယ်ဟုတ်လားဒီကအိမ်မိုင်းမြအေးဒါကြောင့်ဒီဃာထာလေးဖို့မတန်ဘူးလားဖို့တန်နေခုနကတည်းကဥစဉ်ပြောသွားတဲ့သုတ်တန်အချုပ်ကအဲ့ဒါဝေပုံလားသုတ်တန်လို့ခေါ်တယ်အဲ့ဒီသုတ်တန်ရဲ့ဏိဂုံးမှာလေဒီဃာထာလေးကိုမျက်စွာဖျားဟောတယ်ခုသူရတနာသုတ်တန်ရဲ့အဆုံးမှာလ
ဖြစ်ပေါ်လာပြီးတော့ကိုယ်ပြောက်သွားတာကြီးပဲဒါကြောင့်ဒီသဘောတွေချုပ်ငိမ့်နေတဲ့နိဗ္ဗာန်ဒီတာတွေတကယ်ချမ်းသာစေချမ်းသာမှဖြစ်တယ်လို့မြတ်စွာဘုရားကမိန့်သွားပေတ္တရဲ့တိလို့မိန့်တာလားမတိလို့မိန့်မတိဘဲနဲ့မိန့်တာဒီဒုက္ခတိုင်းတိလို့ဒုက္ခတိုင်းခံစားလို့ဟုတ်လားဒုက္ခတိုင်းညံနဲ့မြင်လို့ပြောသွားအဲ့တော့ဒကာမတို့ဦးဇင်းတို့တွေကအဲ့ဒါကိုတရားတရားဦးရှိပြီးတော့ဩသင်္ခ
Nama le deh mula, nala le deh le. Tapi jauh deh kahara tu ye cuya niwan dia guda le. Siapa jen deh ne lu? Si teh mah adu logo sana mah pisah deh mula, pisah deh le. Tapi jauh niwan gu lula le si ne guda kamu gu mah jauh deh mula, jauh deh le. Niwan sura galah guda kamu galah tercent tua mah jahara behola. Hei, negai tu mai mia. Hola, guda kamu biza unane dejai ne teh niwan ga jahara mah be. Hola, negai tu mai mia. Vipadhananya ne bhijong dhuha lo Menyan sura kudu bhijong mi soya Neibhanku miyabula Jare Eri neibhan jabi sura nata jayin lethe Pshishin bhya chenye Nishya Musa kuenga Bapshya dhuha bhi do Lo dhuha bhi Dilo mo la Eh Dajang mo do Kuna dhunga uzin lo Vidodong sara bhyaji
กาถาต้องบ่สรว่าอุเซนตะบုတ်ฉันทามัดมีเตล่ะปฐมกาถาเนี่ยอธิเบกะปะสุเมียนပြောหน่อยอุเนเนลองနှိပ်ဆက်လိုက်อุไม่เบิดတ်ညင်ဘက်ကအရာတွေပျက်စီးနေတာကိုပျက်စီးနေတယ်လို့ပြောလို့မရဘူးအတွင်းကအရာမပျက်စီးသေးရင်ပျက်စီးနေတယ်လို့ပြောလို့မရဘူးအဲ့ဒါပထမกาถาเนาะအေးအရာအလုံးဒီပျက်စီးသွားတယ်နိဗ္ဗာန်ကိုရည်ရွယ်ပြုသောကုသိုလ်ကောင်းမှုတစ်ခုဒီသာလဲမပျက်စီးတဲ့တော့အရာ นัมยูเนาะเอ้อะคุณนาวซงตูกะบาပြောတော့ဆိုตัตตมะตันยีวะตัมมาริตัปปะตัมปัตติตารกังตติมาปัญญวาระคินาโตสีภิกขุเบรณังตัตตมะโทเกตุนิพพานไม่ยอมไปชินตันตยาคิยเกไนปโยกเวปยุงนิเปสีจินเมสีปกติอะมาผิดเลยโตจองตัปปะตัมปัตติตารกังลုံးสงโตปี้สงญินดีโกปี้สีสีไนโตดันยีวะตัมมาระ ထိုပါရမီကောင်းမှုကုသိုလ်အစုကိုယ်သာလျှင်တတိမာတတိရှိသောပညာဝပညာရှိသောပုဂ္ဂိုလ်သည်ရခေမပျက်စီးအောင်စောင့်ရှောက်ရ၏တတိရှိတဲ့လူပညာရှိတဲ့လူဟာတဲ့အလုံးစုံသောပြည့်စုံခြင်းတွေကိုပြီးစီးစေနိုင်တဲ့ပါရမီကုသိုလ်ကောင်းမှုကိုယ်သာလျှင်မပျက်စီးအောင်စောင့်ရှောက်ရမယ်မပျက်စီးအောင်စောင့်ရှောက်တဲ့တရားကအဲ့ဒီတစ်ခုပဲရှိနော်ကျန်တာတွေကတော့မစောင့်ရှောက်ရဘူးမဟုတ်ပါ စောင့်ရှောက်ရတန်လန်းနဲ့လေပျက်စီးသွားကြဦးမှာပဲနော်စောင့်ရှောက်ခြင်းလဲစောင့်ရှောက်ဖို့လေဒီကားတလေတော့လေဘဝကဆက်ပြီးတော့သွားနေရတာဆိုတော့စောင့်ရှောက်ရမယ့်အပိုင်းလေးတွေရှိနေတော့လေစောင့်ရှောက်ရတဲ့အပိုင်းကတော့ရှိနေတာပေါ့သို့တော့တိထားရမယ်ဘယ်လောက်ပဲစောင့်ရှောက်စောင့်ရှောက်ပျက်စီးသွားမယ်ဆိုတာတော့အဲ့ဒီအတိလေးတန်လန်းနဲ့စောင့်ရှောက်ရင်မသက်သာဘူးလားသက်သာတယ်ပျက်စီးသွားအောင်တော့မှာဩကိုတွ
ตะกะรอตึกปิรออธิกาท้าปิรอมณีเนี่ยหลุပြောတာဘာကြောင့်လဲအဓိကထားလဲထားရချူမနဲ့လို့တနည်းအားဖြင့်ထားလို့လဲမရလို့သဘောပေါက်တယ်เนาะအေးဒါကြောင့်တသမာတန်ဤဝါသမာတန်တပ္ပတံပတ္တိတာရကံတတိမာပညာဝါရခေနာသောစီဖေကုဝေရဏံတသမာထို့ကြောင့်တတိမာတတိရှိသောပညာဝါပညာရှိသော ပညာဝပညာရှိသောပုဂ္ဂိုလ်တန်တာဝါဒံထူပါရမီကုသိုလ်ကောင်းပုဂ္ဂိုလ်သားလျှင်သခိစောင့်ရှောက်ရာဤဖေကုဗေဒနံပြင်ပအကာရီပျက်စီးခြင်းတည်းဟူသောကြောင့်ကြောင့်နာသောစီစိုးရင်ခြင်းမရှိရကုန်ရာပြင်မကအရာရီပြက်လို့တော့မစိုးရင်သင့်ဘူးတဲ့ဘာပြုလို့တုံးဆိုတော့မတန်ဘူးတဲ့ဟုတ်လားတခါကြီးမိုင်းပါပြင်မကအရာရီပြက်လို့စိုးရင်ရတာဟာစိုးရင်ရတာနဲ့ပျက်စီးသွားတာတန်တယ်လားမတန်ဘူးတဲ့ တနည်းအားဖြင့်စိုးရင်ဒီဖြစ်စေမစိုးရင်ဒီဖြစ်စေသူကတော့သွားမှာပဲဒီလမ်းကသွားမှာပဲဟုတ်လားတခါကြီးမိုက်မြအေးအဲ့ဒါကိုမထူးတဲ့ကိစ္စကိုစိုးရင်နဲ့အတွက်ကြောင့်စိုးရင်ဘက်ပဲတင်းနေတယ်နားလေတင်းတယ်တော့တခါကြီးမိုက်မြခုဒီလူတွေဦးဇင်းတို့တွေအကုန်လုံးပါလေဟောစိုးရင်နေရာတန်းလန့်နေနေကြတာသိလားဟေးစိတ်ထဲမှာစိုးရင်လို့ဆင်းရဲလာတဲ့အခါမှာဘယ်နဲ့လေးစဉ်းစားတဲ့နေငါဒီလူစိုးရင်နေု
มาผิดล่ะมาผิดมั้ยล่ะสู้ยิงอยู่ตะตะเนี่ยเนาะสู้ยิงยาล่ะซินเย่ล่ะเป้อปูสุอนิเนี่ยจ้ะโอเคซะก็ตุบงสันไตตั้วมาเนาะดอกเปลี่ยนรู้ยายเปลี่ยนอยู่สิล่ะเปลี่ยนรู้ไม่ยาเลยไม่ได้ไหนโหดหมดล่ะเฮ้ถ้าတော့ถ้าတော့ถ้าอย่างสรุปพญาจีก็ตริจีได้รู้ปัญญาရှိได้รู้สรุปกุตุโกตาไม่เป็ดอ๋องส่องเฮ้เจนเนี่ยยาดิเป็ดตั้วแล้วတော့ตึกปี้တော့สิทธิ์แท้มาซินเย่ไม่หนีเต็มบุรู้ปัญญาရှိบีบ
ကိုချင်းချင်းမှာလောကဒဏ်လေးနဲ့တွေ့ကြမယ်ပျက်စီးမှုတွေနဲ့တွေ့ကြမယ်ကိုကိုခွဲခွာသွားတဲ့လူတွေရှိလိမ့်မယ်တုံးဖို့ကိုကတော့လည်းအလုံးကိုခွဲခွာသွားရမယ်အနေထားမျိုးကိုလည်းသိကြပေါ့ကျုံရလိမ့်မယ်နော်အဲ့ဒီလိုအနေထားမျိုးမှာဒီအသိဉာဏ်နေနဲ့မိမိရဲ့စိတ်ဓာတ်ကိုကြိုတင်ပြီးတော့မယဉ်ကျေးစေတဲ့မူလာယဉ်ကျေးစေတဲ့ဟုတ်လားအေးဒါကြောင့်ဦးဇင်းတို့ကဒီလိုယဉ်ကျေးစ
ဟုတ်လားဥစဉ်တရားဟုတ်လားအဲ့တော့ဥစဉ်ကတဏှာကြီးနဲ့မင်းနဲ့ဆက်ရှိဟုတ်လားဥစဉ်တရားဟုတ်လားအဲ့တော့ဥစဉ်ကတဏှာကြီးနဲ့မင်းနဲ့ဆက်လောက်ပြောမယ်လို့ပြောတာလားကွတ်တိပဲဟုတ်လားအဲ့တော့သုဒ္ဓတနာသုဒ္ဓံရဲ့အနှိမ့်ချုပ်ဟာဘာလဲလို့မေးရင်
ญาอาลุงติปัจฉิตวะเรมะปัจฉิตะตอนิพพานติตาเลฉันตาอเสตตุกะรออะตุโลเปียวเลยหุล่ะเอออะยิงอุทุงเปียวไล่ตากะบาเลญาอาลุงติปัจฉิตวะเรนิพพานโกยีเวเรกุตุกองหุตะคุติตาเลมะปัจฉิตะตอเตยาโลดากะรออิมะตันลีเนตะเตยาบาหุล่ะถ้าจังเปตะปองตุรกองโนติปัจฉิณีเยตันลันเนกะปัจฉิณีเรอะชาริเรกะ မပြတ်မရှိသောနိဗ္ဗာန်ကိုရှာစေတတ်တဲ့နိဗ္ဗာန်ရောက်ကြောင်းကုသိုလ်ကောင်းမှုမပြတ်တတ်သောတခုသောအဖို့အတန်ဆုံးသောတရားကိုလူဘဝရာထူးရခိုက်မှာများတဲ့များအောင်ရှာဖွေနိုင်သောစုဆောင်နိုင်သောပုဂ္ဂိုလ်တွေဖြစ်ကြပါစေလို့ဆန္ဒပြုရင်းနဲ့ဦးဇင်းတို့မေတ္တာပို့ပြီးတော့တရားပွဲကိုအဆုံးသတ်ရအောင်နော်ဘဝတုသမမင်္ဂလရက္ခန္တုသဗ္ဗတေဝတာသဗ္ဗဗုဒ္ဓ ဘဝတုသမမင်္ဂလရက္ခန္တုသဗ္ဗတေဝတာသဗ္ဗဓမ္မနုဘာဝေနတရာဒုက္ခိဘွန်တုတိဘဝတုသမမင်္ဂလရက္ခန္တုသဗ္ဗတေဝတာသဗ္ဗတံဃာနုဘာဝေနတရာဒုက္ခိဘွန်တုတိတေတုမင်္ဂန္တေတယနာပေတ္တပေါင်းသူတော်ကောင်းတို့သာတာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗမင်္ဂလံလောကီလောကုတ္တရာကောင်းစွာသမျှမင်္ဂလာဝါဝသည်ဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေသတည်း တေတုမင်္ဂန္တေတယနာပေတ္တပေါင်းသူတော်ကောင်းတို့သာတာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗတိဝတ္တမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့ရွာမိမိတို့သာသနာမှာစောင့်ကြနေကြကုန်သောနတ်မြတ်နာကောင်းတာပေါင်းတို့ကလည်းပဲသက္ကန္တုကောင်းစွာမသွေစောင့်ရှောက်တော်မူနိုင်ကြပါစေသတည်းတေတုမင်္ဂန္တေတယနာပေတ္တပေါင်းသူတော်ကောင်းတို့သာတာအလုံးသောတတ္တဝါအနန္တတို့အား သဗ္ဗဗုဒ္ဓ ानु ဘာဝေနခင်္ဃဝါလူသေးစုမကပွင့်တော်မူကြတဲ့သုတ္တတဝါဖျက်ရှင်ကိုယ်တော်မြတ်တို့ရဲ့တခုတေသောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မ ानु ဘာဝေနမဂ္ဂတံလေးရောက်ဖလတံလေးရောက်ဥစွာသောရှင်အောင်တော်ရိယသံဃာရှင်မြတ်တို့နဲ့တကွတီလဂုံသမားတိကုံပညာကုံတို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိသံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တခုတေသောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗတံ
ตีละกงตมาริกงปัญญากงโนเนปิจุนะมุจาระตมุติตังฆาสิงคังสิญญะปองโนเยตะกุติโซอนุโกโตโตจองละกังตะดานิยองญะบาเปคะมะไสฉินสิไดฉินสิไดตุขีโกสิณะพะจัมมาฉันตาเยสิจะกงติภวาตุกองสวามะติผิดะมุจาบาสิตะดี